အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ KGK2 Channel ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့တက်ဆက်ပေးမယ့်ဝတ္ထုစာအုပ်ကလေးကတော့စာရေးဆရာကြီးမြတ်တန်းတဲ့ဘာသာပြန်ရေးသားထားတဲ့ဒုက္ခမြို့တော်ဆိုတဲ့ဝတ္ထုကိုအပိုင်း၈အနေနဲ့တင်ဆက်ပေးသွားမှာပါဒီနေ့ရဲ့ဝတ္ထုအပိုင်း၈ကိုနားမစင်ခင်ကျွန်တော်တို့ရဲ့ Channel လေးကိုထုံးစံတိုင်းပါပဲအရင်အဆုံး Like နဲ့ Subscribe လုပ်ထားပေးပါဦးဘေးနားက Notify Bell လို့လည်းနှိပ်ပေးထားပါအောင်ခင်ဗျာကလကထမြို့မှာရှိတဲ့လန်ချာစီ5000တဲ့မှာဒစီစီပေါ်မှာဘုံလုံး5000စီချင်းရင်တော့မှဒီလောက်အော့အတောင်းနဲ့ဖြစ်မယ်မထင်ပါဘူးကလကရမြို့မှာရှိတဲ့လန်ချာပိုင်ရှင်တွေကလန်ချာအုံနာခကိုဈေးမြင့်မယ်လို့ကြေညာလိုက်ပါပြီ။နောက်တစ်နေ့ဆိုရင်အုံနာခကိုတိုးမြင့်လိုက်ပြီ။လန်ချာအုံနာခကိုတိုးမြင့်လိုက်တာကလန်ချာသမားတွေအဖို့အပြင်းထန်ဆုံးသောထိုးနှက်ချက်ကြီးတစ်ခုပါ။1948ခုနှစ်တုန်းကအုံနာခကိုနေ9ကနဲ့ည9ကနှစ်မျိုးပေးရမယ်လို့လန်ချာပိုင်ရှင်တွေကတောင်းဆိုခဲ့ကြတော့အိန္ဒိယပြည်ရာဇဝင်မှာပထမဦးဆုံးသောလန်ချာသမားတပိတ်ကြီးပေါ်ပေါက်ခဲ့ပါတယ်။ဒီတပိတ်ကြီးက18ရက်ကြာခဲ့တယ်။ဒီတပိတ်ကြီးမှာလန်ချာသမားတွေကအနံ့ရသွားခဲ့ပြီးတော့တပိတ်အပြီးမှာလန်ချာသမားတွေတမကကိုဖွဲ့စည်းနိုင်ခဲ့ကြတယ်။အခုပြည်ထနာကဒီတပိတ်ကြီးပေါ်ပေါက်ခဲ့တဲ့နောက်မှာပထမဦးဆုံးပေါ်ပေါက်ခဲ့တဲ့အပြင်းထန်ဆုံးထိုးနှက်ချက်ဖြစ်ပါတယ်။တမကကိုစတဲ့တီထောင်ခဲ့သူကဖြူဖွေးထူထဲတဲ့စပိန်နေရှိတဲ့ဘီယာနေသားလက်သမောင်းတူဖြစ်သူဂူလန်ရာဆူဆိုသူဖြစ်ပါတယ်။ရာဆူကအခုအချိန်မှာအသက်54နှစ်ရှိပါပြီ။လန်ချာသမားတွေရဲ့ပြင်းပြတက်တန်းက30အောက်ဖြစ်တော့ရာဆူရဲ့တက်တန်းကလန်ချာသမားတွေထဲမှာတော့ဆန်ချိန်ထားအောင်တဲ့တက်တန်းမှာရာဆူလန်ချာဆွဲခဲ့တာကရက်ပေါင်း13000ကျော်ခဲ့ပြီ။လန်ချာလဲတဲ့နှချောင်းချားမှာသူဝင်ပြီးဆွဲခဲ့တဲ့ခီးအကွာအဝေးကိုဆန့်ထုတ်လိုက်မယ်ဆိုရင်တော့ကဘာမြေပြင်နဲ့လာရဲ့အကွာအဝေး၄ကောက်စာနဲ့ညီမျှနေပါပြီ။မိုးရသည်ရင်တိုက်မှုအစော်ကားမှုတွေကိုရာဇုနဲ့သုံးဖို့တပုံးလောက်ခံခဲ့ရပြီးတဲ့နောက်မှာလန်ချာသမားတို့ရဲ့အတန်ကိုကြောင်းအောင်လုပ်ဖို့တကူတီးသောနီလန်ကလန်ချာသမားတို့ရဲ့တမကတစ်ခုကိုတီထောင်မှုဖြစ်တယ်ဆိုတဲ့အချက်ကိုရာဆူကသဘောပေါက်လာတယ်။ဒါပေမဲ့လန်ချာသမားဆိုတာကစက်ရုံလုပ်သားလို့စူပေါင်းမိလောက်ကြတာမဟုတ်ပါဘူး။ဒိုးစီဂရစီလောက်အချင်းမျိုးဖြစ်တဲ့အပြင်လန်ချာသမားမှမျှော်မှန်းချက်ဆိုလို့လေကြီးကြီးမားမားမရှိတော့သူတို့ကိုစီယုံရတာကမလွယ်လောက်ဘူးရာဆူကအရေးဖက်တဲ့နဲ့ဂျင်ညာစာတန်းတွေကိုဖတ်တယ်အဲဒီနောက်လူလူအစည်းအဝေးတွေလုံးစော်ကျင်းပရမှာကျွမ်းကျင်သူတို့ဖြစ်တဲ့ဘင်္ဂလားလွတ်တော်အမတ်တို့ဖြစ်တဲ့ကွန်မြူနတီတို့ဖြစ်သူအဘဒူရာမန်နဲ့အဆက်အသွယ်ရသွားတယ်ကလကတားမှာရှိတဲ့လူမျိုးတွေကိုတရိတ်ဆန်လူလိုသဘောမထားဘဲနဲ့လူလူလိုသဘောထားစီခြင်းလန်ချာသမားတွေကိုစူယုံပြီးတိုက်ပွဲဝင်ရမယ်လို့ရာမန်ကသူ့ကိုပြောတယ်ဒီလိုနဲ့ကဘာမှာထူးခြားတဲ့တမကတို့ဖြစ်တဲ့လန်ချာသမားများတမကပေါ်ပေါက်လာခဲ့တာဖြစ်ပါတယ်လူမျိုးနေကခေါင်းမော်ပြီးသူတို့အခွင့်အရေးကိုတောင်းဆိုဖို့စီယုံမိကြပြီသူတို့လန်ချာသမားများတမကကအိန္ဒိယပြည်လုံးဆိုင်ရာအလုသမားတမကများဖွဲ့ချုပ်နဲ့ဆက်မိကြတယ်ဒီလန်ချာသမားများတမကရဲ့ခေါင်းဆောင်ကအဘဒူရာမန်ဖြစ်ပါတယ်အထွေမူကသူတဲဖြူပွေးတဲ့ဇပင်တွေရှိတဲ့လန်ချာသမားဟောင်းကြီးရာဆူပါအိုမင်းရိုင်းနေနေပြီဖြစ်တဲ့အလုသမားတမကအဖွဲ့ချုပ်တီရှိရာအဆောက်အဦမှာရှိတဲ့စတိုဒါထက်ကအခန်းနှခန်းကိုသူတို့လန်ချာသမားများတမကဌာနချုပ်ရုံးခန်းအနေနဲ့ဖွင့်ထားပါတယ်မနေ့ကျောင်းတိုင်းထိုးတာနဲ့ရာဆူကသူကိုယ်တိုင်လန်ချာလဲတဲ့နှချောင်းကြားတွေကိုမဝင်ခင်သူ့ရဲဘော်တွေရဲ့နင့်နာချက်တွေကိုကြားနာတယ်။ပလိနဲ့ပြပြအုံနာနဲ့ပြပြရင်ဆိုင်ဖို့သူ့ရဲဘော်တွေကိုလိုအပ်တဲ့ညွန်ကြားချက်တွေအကြံဉာဏ်တွေပေးတတ်တယ်။အစမှသူတို့လန်ချာသမားများအစည်းအဝေးမှာလူသိမ့်မရှိပါဘူး။ကျွတ်လို့ခြေရတာ။နောက်ပိုင်းမှာတော့တမျိုးလုံးမှရှိတဲ့လန်ချာသမားတွေကသူတို့အစည်းအဝေးတွေကိုလာကြတယ်။ညနေတိုင်းတိုင်းနဲ့ရာဆူကလန်ချာလဲတဲ့နေချားကထွက်ပြီးလန်ချာသမားနဲ့လာလာမမအပ်ဆက်တဲ့ပစ္စည်းကိုကောက်ခိုင်းတယ်။အဲ့ဒီပစ္စည်းကဘောပဲတစ်ချောင်းပါ။ရာဆူကကာလကရာမြူနစ်စပယ်ယုံကြီးမှရှိတဲ့ရင်ရထားတွေနဲ့အနေရင်များဌာနမှာရှိတဲ့ဖုံတက်နေတဲ့လေဇာစောက်ပုံကြီးတွေနောက်မှာထိုင်လို့လန်ချာလိုင်စင်တွေအသက်လဲပေးနေပတ်သက်ပြီးသက်ဆိုင်ရာတို့နဲ့ဆွေးနွေးပါတယ်။သူတို့ဆွေးနွေးတဲ့အခန်းကလေးထဲမှာပင်ကွေနေရစ်ဖွဲ့လို့ခေါင်းပေါ်ကအာကုန်နေတဲ့ဘန်ကာကလေးကလေးကန်စွာလဲပတ်နေတယ်။တပတ်နေရံပေါ်မှာရှိတဲ့ဘန်ဝုတ်ယုံကိုခြုံထားတဲ့လက်လေးဘက်နဲ့ကာလီနေသမီးရဲ့ပုံတော်စာထဲမှာတော့လန်ချာလိုင်စင်ခါကဆန်နှပြားတာဖြစ်တယ်။ဒီနှုန်းက1912ခုနှစ်ကတည်းကသတ်မှတ်ခဲ့တဲ့နှုန်းလက်တွေ့မှာတော့လန်ချာသမားကဒီအဖိုးတက်လက်မှတ်ကလေးကိုရဖို့ပလေးကိုပေါင်စု30ပေးရတယ်လို့အဆိုရှိတယ်။သူတို့ကိုကာကွယ်သူရာဆူမပါတဲ့အခါမျိုးမှာဆိုရင်အရာထက်3ဆပေးရပါတယ်။ကာကွယ်သူဆိုတဲ့အုံလုံးကမှန်ကန်တဲ့အုံလုံးဖြစ်ပါတယ်။သမကတတ်တန်းအနှစ်30အတွင်းမှာရာဆူကသူတို့အကျိုးအတွက်မမောမပန်းတိုက်ခိုက်ခဲ့တယ်။ကာကွယ်အစည်းအဝေးတွေစီတန်းလှည့်လည်ပွဲတွေတပိတ်တွေကိုအကာအလျော်စွာခေါင်းဆောင်ခဲ့တယ်။ဒီလိုနဲ့ရာဆူကကလကတားမှာရှိတဲ့လူမျိုးတွေကိုသူတို့ကိုသွေးဆုပ်သူတွေနဲ့ပလေးကိုကန့်ကွက်ဆန့်ကျင်မှုခေါင်းဆောင်စီယုံခဲ့တယ်။မြို့တော်မှာရှိတဲ့လမ်းတွေပေါ်မှာရင်းတွေချက်နေတယ်ဆိုတဲ့အကြောင်းပြချက်နဲ့လမ်းတွေပေါ်မှာလန်ချာဆွဲခွင့်မပြုဘူးဆိုတဲ့မြူနစ်စပယ်အာဏာပိုင်နဲ့အမိန့်ကိုကန့်ကွက်ဆန့်ကျင်ခဲ့တယ်။ကလကရာမြို့ကြီးရဲ့မြို့ပြဆိုင်ရာအချက်တီးကြီးကပလင်းဝါလိုပြုတ်သိမ့်ခြင်းမြောင်းနေတဲ့လမ်းမတွေပေါ်မှာရှာဖွေစားတောက်နေရသူတွေအတွက်အန္တရာယ်ကြီးတစ်ခုဖြစ်လာခဲ့တယ်။တိုင်းတက်ဆောင်တက်တဲ့လန်ချာသမားတွေတောင်မှဒီပိုက်ကွန်ကြီးထဲမှာဆင်းသာမိနေတတ်တယ်။ပိုက်ကွန်ကြီးနဲ့ဓာမြစ်ပိတ်ပင်ထားတဲ့နေရာတွေကိုခွေးပက်ရှောင်ခွင်းသွားကြရတယ်။ဒီလိုနဲ့ခန်းနီးနီးကြီးကိုဝေးကြီးခွေးပက်သွားနေကြရတယ်။အခုတကအုံနာခတွေကိုမြင့်လိုက်တဲ့အခါသူတို့ဖို့နောက်ထပ်ပြဿနာတခုထိုးလာပြန်ပြီဒီလိုနဲ့တလန်းမသည်တလန်းရက်ကွက်တခုမှသည်တခုဝူဂလီမြကန်းတလျှောက်ကနေချောင်းရင်ကြီးရက်ကွက်မှရှိတဲ့မိုးတီတက်ကြီးတွေအထိဟောင်လာတဒါးနီမှရှိတဲ့စင်ရသားရက်ကွက်တွေကနေတေဒေါ်လာမှရှိတဲ့ဝင်းကြီးချန်ကြီးတွေအထိ
ကာလကရမျိုးကြီးတစ်မျိုးလုံးကထူးဆန်းတဲ့ပြားဆက်ကြီးတစ်ခုကနေဒီလုံတန်လေးနဲ့ပတ်တင်ထက်နေပါတယ်။အဲဒီဒီလုံတန်ကအချားမှုပါဘူး။ခန့်ခွက်ဆန္ဒပြတဲ့လမ်းချသမားတွေကလမ်းချလဲတန်ကိုခောက်နေတဲ့ခြူတန်တွေဖြစ်ပါတယ်။တချို့လူတွေကသူတို့ကိုသူတို့ကာကွယ်ဖို့အတွက်ဓမြောင်တွေရှိတယ်၊တနတ်တွေရှိတယ်။တချို့တွေဆိုရင်ဒီတက်ကြောက်ဆရာကောင်းတဲ့လက်နက်တွေတောင်ရှိတယ်။ကျွန်တော်တို့မှာတော့ဂုံးသီးလုံးလောက်ရှိတဲ့ဂျေးနဲ့လှုပ်ထားတဲ့ခြူလေးပဲရှိတယ်။ဒါပေမဲ့လမ်းချလဲတန်နဲ့ဖြစ်ဖြစ်လမ်းတန်မီတိုင်းနဲ့ဖြစ်ဖြစ်ခောက်လိုက်ရင်အတန်မီလာတဲ့ဒီခြူလေးကတခြားလမ်းနက်တွေထက်အားကောင်းတယ်။အဲဒီခြူတန်ကကျွန်တော်တို့ရဲ့အတန်ပဲ။ကလကရမျိုးကြီးကလက်ချသမားအားလုံးရဲ့အတန်ပဲအဲ့ဒီနေမနာကကျွန်တော်တို့ဒီလိုက်တဲ့ခေါင်းလောင်းတန်တွေခြူတန်တွေကပက်တင်မြည်ဟီးသွားတယ်လက်ချသတိတွေရဲ့ကိုယ်စလဲတွေကကျွန်တော်တို့စီကိုပြေးလာရောက်လာကြပြီးတော့လက်ချအုံနာကဘာကြောင့်မြင့်ရလဲဆိုတာကိုလာရှင်းပြကြတယ်ခါတိုင်းဆိုရင်တော့ဒီကိုယ်စလဲတွေကကျွန်တော်တို့အပေါ်မှာမာရီကျော်ကြီးဆက်ဆံပြီးတော့သူတို့ပြောချင်တာတွေကိုပြောသွားတာပဲအေးလေဟုတ်တာပေါ့ကျွန်တော်တို့လူတွေကိုဘယ်မှာလေကုန်ကံပြီးစိတ်ရှိလက်ရှိရှင်းပြနေပါမလဲဒါပေမဲ့အဲ့ဒီနေမနာကတော့တမျိုးလုံးခေါင်းလောင်းတန်တွေစုနေတော့ကျွန်တော်တို့တွေကတရိဆန်ယုံနေကစိတ်ကလေးတွေလိုသူတို့ကြည်သမ ्या ကိုမြူချမဲ့ဒရဝါတွေမဟုတ်ဘူးဆိုတာသဘောပေါက်သွားကြပုံရတယ်။သူတို့တိုးတဲ့အုံနာကလည်းများလွန်းတာကိုအဲ့ဒီနေ့ကကျွန်တော်လန်ချာတရီရဲ့ကိုယ်စလဲမော့စတာဖာကခေါင်းလန်းတန်နေကြားထဲရအော်ပြီးတော့ကျွန်တော်တို့ပြောနေတယ်။ဒီကိမှာလန်ချာစပုတ်တဲ့တချောင်းကျိုးသွားရင်ဘယ်လောက်ပေးရသလဲဆိုတာ။မင်းလည်းသိသားနဲ့ပါလို့ကျွန်တော်လှမ်းပြောနေတယ်။တယောက်ကလည်းလန်ချာအမိုးစားကောင်ကွာတဲ့။နောက်တယောက်ကပလိကိုပေးရတဲ့ဘောက်စုကိုလည်းကြည်ပါအောင်ကွာတဲ့။အမှန်ကတော့ဒီလူတွေကအများနဲ့အပေါ်စီးနဲ့ပြောလာတဲ့သူတွေ။ဒါပေမဲ့ကျွန်တော်တို့ကလည်းသူတို့ပြောတဲ့စကားတွေကိုတလုံးမှနားမဝင်နိုင်ဘူး။သူတို့ဘာသာသူတို့စပုတ်တဲ့တချောင်းကိုဘယ်လောက်ပဲပေးရပေးရပလေးကိုဘောက်စုဘယ်လောက်ပဲပေးရပေးရကျွန်တော်တို့အလုံးမဟုတ်ဘူးလန်ချာလဲတဲ့တချောင်းချားတဲ့မှာခါကျုံမတက်ကျွန်တော်တို့တူတူဆွဲခဲ့ကြတာကအုံနာတွေပြဿနာရှိရင်ခက်ခဲရှိရင်ဝိုင်းငူပေးဖို့ဆွဲခဲ့ကြတာမဟုတ်ဘူးကျွန်တော်တို့ဖို့ရေးကြည့်တာကလာကုန်ရင်ရှောက်လွှာစည်းစည်းသွားပြီးတော့ money order နဲ့ဒေါ်ကိုပြန်ပို့ရမယ်ပတ်စံထုတ်ကလေးတွေပဲသူတို့မဟုတ်ဘူးဒီမှာရင်ကျွန်တော်နဲ့လန်ချာတရရဲ့ကိုယ်စလဲတို့ဆွေးနွေးကြတယ်ဒါပေမဲ့အတန်ကြီးစူနေလို့ကျွန်တော်တို့ရောအော်လို့မကြဖြစ်နေတယ်ဒီတော့မှလန်ချာသမားတမကတွင်မှုရာစုရောက်လာတော့အတန်ဒီတိတ်သွားတယ်။ရာစုကပြင်ပန်းကြည့်ရင်တော့ပင်ပင်ပပကလေးအတိုက်တဲကပြုတ်ကျနေတဲ့စာကလေးတစ်ကောင်လိုပဲ။ဒါပေမဲ့တော်တော်ဩဇာရှိတယ်လူ။သူကကျွန်တော်နဲ့လာဆွေးနွေးနေတဲ့လန်ချာတရရဲ့ကိုယ်စလဲဒီဘက်ကိုလှည့်ပြီးတော့အုံနာကောင်မမြင့်မှုခမယောက်တရကိုသွားပြောပါ။အုံနာကမြင့်လိုက်ရင်တော့ခလကရမျိုးလမ်းမတွေပေါ်မှာလန်ချာတစည်းမှတွေ့ရတော့မှမဟုတ်ဘူးလို့ပြောတယ်။ရာစုကသူ့လက်ထဲမှာပါလာတဲ့ဂျက်တတာကလေးကိုဖွင့်ပြီးတော့ကျွန်တော်တို့ကိုကြီးညာချက်တွေဝေးတယ်။ကျွန်တော်တို့အားလုံးတယောက်မှရေးတဲ့ဖတ်တတ်ကြတာမဟုတ်ပေမဲ့ကြီးညာချက်ထဲမှာဘာတွေပါတယ်ဆိုတော့ကျွန်တော်တို့သိတယ်။ဘာပါရမှာလဲတပိမဖို့လုံစော်တဲ့စာရီပါတာပေါ့လန်ချာတရရဲ့ကိုယ်စလဲတွေလည်းတရင်ပို့ဖို့ပြန်သွားကြတယ်သူတို့မှလည်းလန်ချာပိုင်ရှင်များအသိရလို့ရှိသေးတာဟုတ်ကျွန်တော်တို့စုနေတဲ့စုရက်ကိုရက်ကွက်တီးတီးရလန်ချာသမားတွေရောက်လာကြတယ်ဟူကလီမြစ်တစ်ဖက်မှာရှိတဲ့ရက်ကွက်တီးဘာရက်ပူရီစားတဲ့ရက်ကွက်တီးမှာရှိတဲ့ဘီရွဲလန်ချာတွေလည်းပါတယ်ဘီရွဲလန်ချာကလည်းကျွန်တော်တို့ဘဝတူတီပါပဲသူတို့ကစိုက်ကင်းနဲ့နင်းရလို့တနေ့တနေ့မှာကျွန်တော်တို့ထက်တောင်မှခရီးရှိသေးတယ်ခဏနေတော့ပန်းချန်လန်ဝိုင်းကြီးကြီးကခွက်လက်မှာလန်ချာတွေဒင်းချမ်းပြည့်သွားတယ်ဖက်စကားတို့ရင်းတို့သွားလာလို့မရပဲနဲ့ဖြစ်သွားတယ်။ပလေကားတွေပေါက်လာပြီးတော့ရင်းတွေပိတ်မနေအောင်လမ်းလာရှင်းတယ်။ဒါပေမဲ့ဒီလောက်များတဲ့လူအုပ်ကြီးကိုပလေကလေး30လောက်လာပြီးရှင်းလို့ဘယ်ရမလဲဗျ။ပလေကနံပါတ်ထုတ်နဲ့ဟိုရိုက်တည်းရှောက်လို့ပြီးတယ်။မရတော့သူတို့လည်းနောက်ဆုတ်သွားကြတယ်။ကျွန်တော်တို့တမကတယောက်ကဘလုံးရှိနှစ်ချောင်းမှာပူးလိုက်လာတဲ့အလံကြီးကိုဖြီးလိုက်တယ်။နဘူးစီရောက်မှာကျွန်တော်တို့လန်ချာသမားတမကအမိရေးထားတယ်။ဝလုံးတစ်လုံးစီကိုလူတယောက်စီကခြင်ပြီးတော့မြှောက်လိုက်တဲ့အခါမှာစာရန်နေကြီးကကျွန်တော်တို့ပုံမှာမုတ်အိုးကြီးတစ်ခုလိုမိုးနေတယ်လန်ချာတရရဲ့ကိုယ်စလဲဒီနောက်တစ်ခါကျွန်တော်တို့စီကိုပြန်လာတော့သူတို့မျက်နှာကိုကြည့်ရတာတော်တော်ကြီးစိတ်ပြက်လက်ပြက်ဖြစ်နေတယ်ပုံသူတို့အုံနာတွေကလည်းသူတို့တွုံးမြင့်တောင်းထားတဲ့လန်ချာအုံနာကောတပြားမှမလျှော့နိုင်ဘူးလို့တင်းခံနေတယ်ရာစုကဆင်းမြင်ကလေးပုံမှာမတ်တက်ရက်ပြီးတော့အတန်ချဲစက်ကွက်ကိုကင်လိုက်တယ်ဒီလောက်သေးကွေးတဲ့ခန္ဓာကိုယ်တွေကဒီလောက်အောင်မြင်တဲ့အတန်ဘလို့များထွက်လာတယ်လဲလို့ကျွန်တော်စဉ်းစားမရအောင်ရဲဘော်တို့သင်တို့ရဲ့လန်ချာပန်ရှင်တွေကအမြတ်အဆုံးကိုရတာတည်းရအောင်ပို့ထုတ်ချင်နေကြတယ်သူတို့ရဲ့လောဘကအဆုံးမရှိဘူးသူတို့ကနေအုံနာကနဲ့ညအုံနာကနှစ်မျိုးပေးရမယ်လို့မနေ့ကတောင်းခဲ့ကြတယ်။ဒီနေ့ကျတော့အုံနာကောင်50ခန်းတော့တိုးပေးရမယ်လို့ပြောလာကြပြန်ပြီ။မနေ့ပြန်ဆိုရင်ငါတို့ဘုံမှာဘလို့နင်းပြီးတော့ဘာတွေကိုတောင်းမယ်မပြောနိုင်မသိနိုင်ဘူးလို့သူကပြောတယ်။ရာစုကတော်တော်ကြာကြာစကားပြောနေတယ်။သူ့မျက်နှာအတန်ချဲဆဲနောက်မှာပျောက်နေတယ်။ဒီလိုအုံနာကတွေမြင်လိုက်ရင်ကျွန်တော်တို့ကလေးတွေငတ်ပြတ်သေးဖို့သာရှိတဲ့အကြောင်း။ကျွန်တော်တို့ကမြေယာကိုဆွန့်လွတ်ခဲ့ရတဲ့အကြောင်း။ကာလကရတော်ကြီးမြတ်မဲထဲမှာမသိယုံသာစားနေကြတဲ့အကြောင်း။ဒီအတိုင်းသာငုံခံနေကြရင်ကျွန်တော်တို့မှာတီဖို့ကလည်းပြီးတခြားလမ်းမရှိတဲ့အကြောင်းလန်ချာပန်ရှင်ရဲ့ချင်းချောင်းမှုကိုတွန်းလှန်ဖို့လိုတဲ့အကြောင်းသူတို့နောက်ဆုံးတော့လုံနိုင်တဲ့အင်အားကျွန်တော်တို့မှာရှိတဲ့အကြောင်းဒါကြောင့်မလို့အကန့်အသတ်မရှိလန်ချာတပိတ်မှောက်ဖို့ဆန္ဒပေးစီလူတွေကြောင့်ပြောသွားတယ်ကျွန်တော်တို့ကလည်းအရေးတော်ပုံအောင်မယ်လန်ချာသမားအရေးထိုးအရေးလို့ဩကြတယ်ကျွန်တော်တို့တွေကြွေးကြော်တန်တွေကိုဆရာထက်တန်စွာနဲ့ဩကြတာပေါ့ကျွန်တော်မေ့စီရန်ချန်နောက်သတိရလိုက်တာကျွန်တော်တို့ထမင်းအိုးလေးမကွဲအောင်ကျွန်တော်တို့ဘဝတူဒီလိုသွေးစီတာကိုမြင်သူဘလောက်ဝမ်းသာရှာမလဲမသိဘူး။ရန်ကနမကြကနဆိုသူတို့သူအခွင့်အရေးကိုတယောက်တည်းတိုက်ခိုက်ရမလား။ကျွန်တော်တို့ကမိုးတက်မကြခင်ရောက်လာတဲ့မုန်တိုင်းကြီးထဲမှာမျောသလို
ျွန်တော်တို့အားမနဲ့ကျွန်တော်တို့တက်ကြွနေကြတယ်တော်လိုင်းအောင်ရမယ်လို့လည်းអော်ကြတယ်អော်လို့သာអော်ရတယ်ဘာမှန်းတော့ကျွန်တော်လည်းမသိဘူးကျွန်တော်လိုချင်တာကတော့လာစင်မန်နီអော်ဒါနဲ့ငွေကလေးမြေပို့နိုင်ဖို့မကြခဏကျွန်တော်မိတ်ဆွေနဲ့ဓနိရေကလေးတောက်ဖို့ပါရာဇူးကသမီးမောင်ချန်နယ်လူလက်မြောက်ပြီးဆန္ဒပေးပါလို့ပြောတယ်ကျွန်တော်အားလုံးဘာမှမပြောဘဲနဲ့တယောက်ကိုတယောက်လှမ်းကြည့်နေကြတယ်ဓနိစာငါးခံပြီးဘသူစပြီးတော့မှဆန္ဒပေးမလဲဆိုတဲ့သဘောနဲ့တယောက်ကိုတယောက်ကဲခတ်နေကြတယ်ကျွန်တော်တို့လန်ချားတွေမထွက်ရင်အုံနာဒီကဘာရေးလဲသူတို့ဆောင်ဦးထဲမှာဆန်အပြည့်သူတို့ခါကအစီကလေးတရက်လောက်မကြခင်မှာကျွန်တော်အကုန်လုံးငတ်ကုန်ကြပါထိုင်မဲ့ခတ်တာကျွန်တော်မှတခြားလမ်းလေးရွေးစရာမရှိဘူးကျွန်တော်တွေကလူတယောက်လက်ညှိုးထောင်လိုက်တယ်သူကဘီဟာနေသားမြင်ုံနဲ့ကျွန်တော်သိတာပေါ့သူ့ကိုကျွန်တော်တို့ကပါမယ်လို့ခေါ်ကြတယ်တခါတုန်းကပလေးရိုက်ခံရလို့မျက်နှာမှာအမားယိုကြီးရှိနေလို့ခေါ်တာသူလည်းရန်ကြန်နာလို့ချောင်းတုတ်ဟုတ်နေပဲထိုင်မဲ့သူကခုံးတော့မစားဘူးဒီတော့သူစရေထွေးလို့အနီအောင်တွေထွေးရင်ဘာတွေလဲဆိုတော့ကောင်းကောင်းသိတာပေါ့သူ့အဖိုးကတော့တပေးမမမမမဘာမှထူးမှမဟုတ်ဘူးသူလမ်းမြောက်တော့တချို့ကလည်းလမ်းမြောက်ကြတယ်နောက်လူတွေလည်းလမ်းမြောက်ကြတယ်နောက်ဆုံးကျတော့အားလုံးကလက်ထောင်ကြတယ်ကျွန်တော်လည်းပါတာပေါ့ကျွန်တော်တို့အားလုံးလက်ကူပဲထောင်ထားကြတာလက်သေးတွေပါလေစုတ်မထားဘူးကျွန်တော်တို့အမူအရာထဲမှာမုံတီးတဲ့အမူအရာမပါဘူးစုတ်ဆိုင်တဲ့အမူအရာပဲရှိတယ်တပေးမောက်တဲ့နီလာမအပတခြားမရှိဘူးလို့ရာဇူးကဘယ်တော့ပဲပြောပြောမထူးပါဘူးကျွန်တော်တို့လမ်းစားသမားအားလုံးကစိတ်မပတပါနဲ့လက်ထောင်နေကြတာပဲမလားပန်းရှင်ကဘာမှစန့်ကျင်ရေးပါမလဲကျွန်တော်တို့လန်ချာသမားများတမကကဓာတ်လို့စိုက်ုံတို့ဘာလို့စားတဲ့စိုက်ုံတွေကအလုသမားတမကမျိုးတွေမှာမဟုတ်တာသူတို့စိုက်ုံတွေမှာတော့ဘာရေးလဲအလုသမားတွေသပိန်မောက်လို့ဝင်ဝင်မရှိရင်တမကရံပုံငွေတွေထုတ်ပေးတယ်အချာကြီးသပိန်မောက်လို့ရတာပေါ့ရာဇုကတန်ချက်ဆက်ကိုကောက်ခံလိုက်ပြီးသပိန်မောက်ဖို့တညီတညွတ်တဲ့ဆုံးဖြတ်ချောင်းချင်းညားတယ်ရဲဘော်တို့ငါတို့ရဲ့လေးစားတဲ့ဩဂရာကြီးအဘဒူရာမန်ကဒီနေ့ညနေ3နာရီမှာငါတို့ရှိရာမိုင်းတန်ခွင့်ကိုလာရောက်မိန်ခွန်းပြောမယ်ငါတို့ကစီးလုံးညင်ညွတ်စွာနဲ့ငါတို့ရဲ့ဒေါသအမျက်ကိုပြကြရမယ်။စီးလုံးညင်ညွတ်စွာနဲ့လန်ချာအုံနာတွေကိုတိုက်ဖြတ်ကြရမယ်လို့သူကပြောတယ်။ပြီးတော့သူကတော်လိုင်းကြီးကျွေးကြော်တန်တွေတိုင်းနေကျွန်တော်တို့ကလည်းလိုက်អော်ကြရတာပေါ့။ကျွန်တော်တို့ဘာမှစဉ်းစားမနေဘူးကျွေးကြော်တန်တွေကိုလိုက်អော်တာပဲ။អော်မှာပေါ့ကျွန်တော်တို့တွေကអော်ဖို့ဒီကိုလာပြီးစုဝေးနေကြတာမလား။ဒီတော့မှအောင်းအောင်ဆရာကောင်းတဲ့ခန်းစားချက်တစ်ခုပေါ်လာတယ်။ကျွန်တော်တို့ရဲ့ရှင်ထဲမှာကာလာကရာမြို့ကြီးကိုလက်စားချေခြင်းနဲ့ဆန္ဒတွေပေါ်လာတယ်။ကလကရာမြို့ကြီးကိုကျွန်တော်တို့ပိုင်းတယ်တက္ကစီဒရိုင်ဘာတွေဘတ်စ်ကားဒရိုင်ဘာတွေလော်လီဒရိုင်ဘာတွေအစောကားခံနေရတဲ့ကျွန်တော်တို့လန်ချားသမားတွေပိုင်းတယ်ပလေးတွေညံပန်းနေဆက်သမားကိုခံနေရတဲ့ကျွန်တော်တို့တွေပိုင်းတယ်ပတ်စံကလေးတစ်ပြားကိုနှစ်ပြားမှတ်လို့ခွာပြီးကျွန်တော်တို့ကိုမတရားဈေးစစ်စီးတဲ့ခီးတွေရဲ့ဘိုးကြတာကိုခံနေရတဲ့ကျွန်တော်တို့လန်ချားသမားတွေပိုင်းတယ်လန်ချားအုံနာတွေငွေရှင်ကြီးရှင်တွေရဲ့ကျွန်ဖြစ်နေကြပြီးခြေထွက်တန်ယူလုံနေကြတဲ့ကျွန်တော်တို့တွေပိုင်းတယ်ကျွန်တော်တို့လန်ချားသမားတွေကအရှင်သခင်တွေဖြစ်လာကြတယ်ထောင်တောင်းချီတဲ့လန်ချားတွေပိတ်ဆို့ထားတဲ့အတွက်ကလကရာမြို့ကြီးထဲမှာဘယ်ရင်မှဖြတ်တန်းလို့မရဘူးလန်ချားသမားတွေကလကရာမြို့လမ်းမကြီးတွေပေါ်မှာခြေတက်လာနေပုံကမိုးဥကြဒီကြီးတက်လာတာနဲ့တူးနေတယ်ကျွန်တော်တို့လူတွေဘလောက်ရှိမယ်လို့တော့ကျွန်တော်မပြောနိုင်ဘူးဒါပေမဲ့9000လောက်တော့ရှိမယ်တင်တယ်ခင်ဂါမြစ်လက်တက်ထဲမှာရေရီရှန်တက်လာတယ်လို့ချောင်းရင်ကြီးရက်ွက်ထဲမှာကိုမိုင်းတန်ခွင်းထဲမှာကိုကျွန်တော်တို့တွေကြီးပဲဆိုတော့ရင်ရင်သွားလာတဲ့အကုန်ပိတ်ဆို့ကုန်တယ်တနေ့ကကျွန်တော်တို့ကိုဖမ်းဆီးနဘဲလုံးနဲ့ရိုက်ခဲတဲ့ပလေးတွေကဒီနေ့တော့တန်ခမဖြူတွေစောင်းထားပြီးကျွန်တော်တို့ကိုကြည့်နေကြတယ်။သူတို့ရဲ့တောက်ပြောင်နေတဲ့တရေကပတ်ဒီမှာတနက်တီချိတ်လက်ထဲမှာနဘတ်ထုပ်တွေကင်လို့လက်တလျှောက်မှာကျွန်တော်တို့ခေါင်းဆောင်တွေကကြီးညာချက်တွေကိုဝင်ငှသွားကြတယ်။ကျွန်တော်တို့ကလကရလန်ချားသမားတွေကိုအုံနာကတွုံးမြင့်တောင်းတဲ့အတွက်တပိတ်မောက်လာကြတဲ့အကြောင်းကြီးညာချက်တွေမှာရေးထားတယ်။ပလေးတွေကကျွန်တော်တို့ကိုညှဉ်းပန်းနှိပ်စက်တာကိုကန့်ကွက်ရှုတ်ချပြီးကျွန်တော်တို့ကအခြားသူများလိုပဲကိုယ်ထမင်းဝတ်အတွက်လွတ်လပ်စွာအလုပ်လုပ်ခွင့်ရှိတဲ့အကြောင်းဖော်ပြထားကြတယ်။လမ်းသွားလမ်းလာတွေကကျွန်တော်တို့ကိုတန်အတော်နဲ့ကြည့်နေကြတယ်။သူတို့တက်မှာတလောက်များတဲ့လန်ချားတွေကိုတခါမှစူးစူးဝီဝီမမြင်ဘူးသေးပဲကိုတယထာလက်မစစ်တွေတပေးမောက်တာစရေးစာကြီးတွေတပေးမောက်တာမြေတာလုံသမားတွေတပေးမောက်တာကိုသူတို့မြင်ခဲ့ဘူးတယ်တနည်းပြောရင်လားကကောင်းကောင်းရပြီးစိန်ကြကြအလုံးလုံးရတဲ့လူတွေတပေးမောက်တာကိုသူတို့မြင်ခဲ့ဘူးတယ်ဒါပေမဲ့ကျွန်တော်တို့လူဖွကျော်ပြာစုနေတဲ့အောက်ဆုံးလွာကလူတွေတပေးမောက်တာကိုတခါမှမမြင်ဘူးဒီလိုလူတွေကတပေးမောက်ရဲလိမ့်မယ်ဆန္ဒပြရဲလိမ့်မယ်လို့လည်းသူတို့မမျှော်လင့်ဘူးလမ်းမပေါ်မှာစီတန်းလှည့်လေလာရင်ကချေးကျော်တန်းတွေကိုអော်ကြတယ်လန်ချားမှာတက်ထားတဲ့ချူကလေးတွေကိုလှုပ်ကြတယ်။လင်းစည်လန်တောင်ရောက်တော့အုံဒီဆိုင်တစ်ဆိုင်ကအုံရည်တွေကိုဖောက်ပြီးတိုက်တယ်။နောက် Green Hotel ထဲရောက်လာတယ်။အဲဒီနားမှာအမိုက်ပုံကြီးတစ်ခုရှိတယ်။ကျွန်တော်လန်ချားသမားမဖြစ်ခင်တုန်းကသမီးတွေနဲ့အတူဒီအမိုက်ပုံကြီးနဲ့လာပြီးတော့အစာအကျဉ်းချန်တွေကိုကောက်ခဲ့ပူးသေးတယ်။ Green Hotel ရှိရောက်တော့နိုင်ငံခြားခီးတယ်တွေကျွန်တော်တို့ကိုရက်ကြည့်နေကြတယ်။တလန်းလုံးကျွန်တော်တို့လန်ချားတွေကြီးပဲပြည်နေတော့သူတို့ကားတွေစိုက်ထားတဲ့နေရာကိုသွားလို့မရဘူး။သူတို့ထဲကတချို့ကကျွန်တော်တို့လန်ချားသမားတွေဆန္ဒပြတာကိုဓာတ်ပုံရိုက်သူကရိုက်ကြတယ်။ကျွန်တော်တို့စီတန်းလက်လက်ပွဲဆုံးမဲ့နေရာကမိုင်းတန်ခွဲမှာအဲဒီမှာခြေတက်လာတဲ့လန်ချားသမားတွေနဲ့ဆုံပြီးလူတို့အစည်းအဝေးကြီးလုပ်မှာလူတို့အစည်းအဝေးကြီးလုပ်မဲ့နေရာကိုရောက်ပြီးမကြခင်မှာကျွန်တော်တို့လန်ချားသမားများတမကရဲ့ဥက္ကရာကြီးရောက်လာပြီးဆိုပြီးရာဇုကတန်ချက်ဆက်ကကြီးညာတယ်ကျွန်တော်တို့ဥက္ကရာကခက်ဝဝဘာဘူးကြီးတယောက်သူ့ကိုကြည့်ရတာနိုင်ငံကြီးခေါင်းဆောင်တယောက်ဟန်အပြည့်ပါပဲ
ကျွန်တော်တို့လန်ချာသမားတွေဥက္ကရာလုံနေပြီမဲ့သူပမာလန်ချာဆွဲနိုင်ပါလေအရှင်ဘွားတော်ကဆွဲခဲ့ဘူးရင်တော့မပြောတတ်ဘူးသူ့နောက်မှာလည်းလူလေး90လောက်ပါလာတယ်သူတို့ကဥက္ကရာကြီးရဲ့အတွက်လမ်းရှင်းပေးကြတယ်တချို့များအဲ့ဒီဘာဘူးရဲ့ခြေထောက်ကဖုံနေကိုတုတ်ပြီးမတက်ပါဘူးကျွန်တော်တို့ဥက္ကရာကလူတွေတဲကိုဖြတ်သွားရင်ကလက်ကိုဝေးရန်ပြသွားတယ်သူ့လက်မှာဝတ်ထားတဲ့လက်စွပ်တွေကသာမန်ဥဒ္ဒဗရာလက်စွပ်တွေမဟုတ်ပါဘူးအဖိုးတန်းကြောင့်တွေချဲထားတဲ့ရွှေလက်စွပ်ကြီးတွေကျွန်တော်တို့ဥက္ကရာကဆင်းမြင့်ပေါ်ရောက်သွားပြီးတခြားခေါင်းဆောင်တွေနဲ့အတူထိုင်နေတယ်ကျွန်တော်တို့ဥက္ကရာကကျွန်တော်တို့တပိတ်ကိုထောက်ခံမှုရောက်လာကြတဲ့တခြားသမဂ္ဂခေါင်းဆောင်တွေနဲ့မေးဆက်ပြီးမယ်လို့ရာဇူးကကြီးညာပါတယ်။ဂေါန်ရှော်ဆက်ယုံ၊ဟိန်ဒူစတန်မော်တော်ကားဆက်ယုံနဲ့တင်မောချင်းတွေကကိုယ်စားလှယ်တွေတခြားသမဂ္ဂခေါင်းဆောင်တွေနဲ့တယောက်ပြီးတယောက်မေးဆက်ပြီးတယ်။ကျွန်တော်တို့ကလည်းအရေးတော်ပုံအောင်ရမည်လို့ဟောကြတယ်။ကျွန်တော်တို့ကကြွေးကြော်တိုင်းကိုအော်လိုက်တိုင်းအနားမှာရှိတဲ့တပိတ်မော်ကကြီးကန်းတွေလှန့်ပြီးတော့တခြားကိုပြန်ပြန်ပြေးကြတယ်။ကျွန်တော်တို့ကိုထောက်ခံမှုရှိတယ်ဆိုတာကိုသိရတော့ကျွန်တော်ရင်ထဲမှာနှွေးပြီးအားတက်လာတယ်။နောက်တော့ကျွန်တော်တို့ဥက္ကရာစကားပြောမယ်လို့ရာဇူးကကြီးညာတယ်။လက်စွပ်တွေအများကြီးဝတ်ထားတယ်ကျွန်တော်တို့ရဲ့လန်ချာသမားများသမကဥက္ကရာကြီးကထိုင်ရကထားပြီးစကားပြောတယ်ဥက္ကရာကြီးကဒီလိုပြောရမှာတော်တော်လေးကိုတွေ့ကြုံရှိရန်တူးတယ်သူလန်မူရတွေကတော်တော်ကိုကြည့်လို့ကောင်းတယ်ပြီးတော့သူတော်တော်လေးမှင်မောင်းကောင်းပါတယ်ကြည့်လေဥက္ကရာကြီးကမတက်ရက်ပြီးတော့တော်တော်နဲ့စကားမပြောသေးဘဲနဲ့အချာကြီးရက်ပြီးကျွန်တော်တို့ကိုခေါင်းတညင်းနဲ့လှမ်းကြည့်နေတယ်အမူရကစပားရီအောင်လို့စပားကင်းကြီးကိုငေးကြည့်ပြီးပီတိဖြစ်နေတဲ့လေသမားတယောက်ရဲ့ဟန်မျိုးတော်တော်ကြာတော့မှဥက္ကရာကြီးကဟိန္ဒီဘာသာတစ်ဝက်ဘင်္ဂလီဘာသာတစ်ဝက်နဲ့စကားပြောတယ်ကျွန်တော်တို့ဘီယာနယ်သားတွေကသူပြောတာတွေကိုဘယ်မှာအကုန်နားလည်မလဲဟင်ဒီလိုပြောတာလောက်ကိုပဲနားလည်တာပေါ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဘာဘူးကြီးကတိတ်စကားပြောကောင်းတာပဲလန်ချာအုံနာတွေကကျွန်တော်တို့လန်ချာသမားတွေကိုငှက်အောင်လုပ်နေတဲ့အကြောင်းကျွန်တော်တို့သွေးတွေကျွန်တော်တို့ချွေးတွေကိုရင်တည်ပြီးတော့သူတို့ရဲ့အနာဂတ်ကိုတည်ဆောက်နေတဲ့အကြောင်းအရင်ရှင်ဆိုရာကသူတို့ပိုင်တဲ့လန်ချာတွေကိုသိမ်းပြီးကျွန်တော်တို့ကိုမပေးသေးမရကျွန်တော်တို့ဘဝကဒီလိုပဲဖြစ်နေမယ့်အကြောင်းလန်ချာတွေကိုကိုယ်တိုင်ဆွဲတဲ့ကျွန်တော်တို့ဒရီသားဒီလန်ချာတွေကိုပိုင်သိတဲ့အကြောင်းစသဖြင့်ပြောသွားတယ်ကျွန်တော်တို့သိတဲ့ဘောကြတာပဲကျွန်တော်တို့လန်ချာသမားများအတမကဥက္ကဋ္ဌအဘဒူရာမန်ကပြောရင်ပြောရင်အရှင်ရသက်ထက်ရလာတယ်။အတန်းကလည်းကျေတက်ကျေလာတယ်။သူစကားပြောနေပုံကရာမယနာကိုရွတ်တာကြာနေတာပဲ။ဟန်ကလည်းပါမန်ကလည်းပါ။အတန်းကလည်းပါဆိုတော့သိနားထောင်ကောင်းတာပဲ။ဒီထဲမှာခမည်းတော်လန်ချာပန်ရှင်ကြီးဆိုပြီးလေထဲကိုလက်ညှိုးထိုးပြီးပြောတယ်အခါမျိုးမှာဆိုရင်သူ့လက်ညှိုးတွေကလန်ချာသမားပန်ရှင်ရဲ့ရင်ဝါကိုထိုးဆက်ပြင်းမဲ့ဓမြောင်နေများလာလို့တော့ကျွန်တော်ထင်လိုက်မိတယ်။ကျွန်တော်တို့ကလည်းစိတ်ဓာတ်တွေတက်ကြွလာပြီးလက်သီးလက်မောင်းတန်းကြွေးကြော်တဲ့ကိုအော်ကြတယ်ကျွန်တော်တို့မပြောပါနဲ့လေကျွန်တော်တို့လူအုပ်တွေကြားလာပြီးတခြားလုံးတို့ခွန်ရတို့ဆလိတို့ရောင်းနေကောင်လေးတွေတောင်လိုက်ပြီးတော့မှလက်သီးလက်မောင်းတန်းကြွေးကြော်နေကြတယ်ဒီရှုကင်းကြီးကိုလန်ချာအုံနာတွေနဲ့သူတို့ရဲ့ကိုယ်စလဲတွေမြင်ရင်ဘယ်လိုများနေကြမလဲကျွန်တော်တို့ရဲ့ကြွေးကြော်တန်းတွေကိုသူတို့များချရင်ဘယ်လောက်များကြောက်တုံကြမလဲလို့ကျွန်တော်တွေးပြီးအားတန်နေတယ်ဒီတော့မှဒူးဆန်းနဲ့ပြပြတခုပေါ်လာတယ်ကျွန်တော်တို့လန်ချာသမားတယောက်လူအုပ်ထဲကပြေးထွက်ဆင်ပေါ်ကိုတက်သွားပြီးတော့အဘဒူရဲ့ရှေ့မှာထားတဲ့အသံချက်ခွက်ကိုဆွဲယူလိုက်ပါတယ်အားလုံးအားသင့်ပြီးကြည့်နေချိန်မှာသူ့ကိုဘယ်သူမှမဆွဲလိုက်မိဘူးသူကရဲဘော်တို့ဘာဘူးပြောသွားတာတွေကငါတို့ကိုဘိန်းကျွေးနေတာငါတို့ရဲ့ဒေါသတွေကိုစကလုံးလှလှတွေထဲမှာပျောက်သွားအောင်လုပ်နေတာသူချွေးသိတဲ့စကားတွေကိုနားထောင်နေရင်ဒုဒရီအလုံးသူငယ်လေးလူချားစာဖြစ်ပြီးအစားခံရလိမ့်မယ်တဲ့စကားပြောတဲ့လူကိုအသေးချာကြည့်လိုက်တော့ကျွန်တော်တို့တွေကလန်ချားသမားပါမဲ့ရင်ဆင်မြင့်မမရှိတဲ့လူတွေကလည်းသူ့လက်ထက်ကအသံချက်ွက်ကိုဘယ်သူကမှမလုပ်ရဲပဲနဲ့ရက်ကြည့်နေကြတယ်ဒီလူကအဆုတ်ယောဂါရှိလို့စကားကိုခေါင်းခေါင်းမပြောနိုင်ဘူးစကားပြောရင်ကမောနေတယ်ရဲဘော်တို့ငါတို့ရဲ့ထောသားကိုပြဖို့အတွက်ဘသူကမှအားကိုးစရာမလိုဘူးဒီကွက်လက်ထဲမှာရက်နေလို့ဘာမှအကျိုးမရှိဘူးငါတို့အုံနာရီရဲ့အင်ရှိကိုသွားပြီးဆန္ဒပြရမယ်နာရင်ဒရာဆိုတဲ့လန်ချာတရေကြီးအိမ်ကိုသိကြတယ်မလားသူတယောက်ထဲမှာလည်းလန်ချာအစီ300ပိုင်နေဆိုတာရဲဘော်တို့သိကြတယ်မလားရဲဘော်တို့အဲ့ဒီလန်ချာတရေနဲ့လန်ချာပိုင်ရှင်များအသင်းတိုက်ရှိမှာသွားပြီးတော့ငါတို့ဆန္ဒပြကြမယ်ချီတက်ကြဒီတော့မှကာကီယူနီဖောင်းဝတ်တဲ့လူလေး90လောက်ဆင်ပေါ်တက်လာပြီးပါမဲကိုအောက်ကိုဆွဲချသွားကြတယ်ကျွန်တော်တို့ဥက္ကရာကြီးကရဲဘော်တို့အဲ့ဒီလိုရန်သူရဲ့တရှူဖြစ်တယ်တို့အစည်းအဝေးကိုပြအောင်လုပ်တာဖြစ်တယ်လို့ပြောပါတယ်ဒီရင်အားလုံးကရုပ်သေးသေးဖြစ်ကုန်ကြတယ်တချို့ကသူ့ကိုဆွဲထုတ်သွားကြပြီးတချို့ကလည်းသူ့ကိုလိုက်လူကြတယ်အချင်းချင်းရောရင်းဆန်ကဖြစ်ကုန်ကြတယ်အစည်းအဝေးကိုဆက်လုပ်ပြီးကျွန်တော်တို့ဥက္ကရာကြီးကစကားပြောတယ်သူပြောပြီးတော့လောသမသမကကိုယ်စလဲတွေတယောက်ပြီးတယောက်ထပြီးတော့မှစကားပြောကြတယ်တို့ကအားတက်စရာစိတ်တက်ကြွစရာစကားတွေဘယ်လိုပဲပြောပြီးမဲ့ရုပ်ဖြစ်ပြီးတဲ့နောက်မှာကျွန်တော်တို့တွေစိတ်ထဒနာကလေးတွေပျောက်သွားပါပြီသူတို့ပြောတာကိုနားထောင်နေကြတဲ့ကျွန်တော်တို့မှဒီကနေ့အလုံးမလုံးရတော့ဘူးထမင်းဖို့မရတော့ဘူးလို့ကျွန်တော်စိတ်ထဲမှာထင်လာတယ်။ကျွန်တော်တို့ကလန်ချာတပိတ်ကိုဘယ်လောက်ကြာကြာမှောက်နိုင်မှာလဲ။အဲဒီအချိန်ကကလကတားမှာနိုင်ငံရေးအခြေအနေမငြိမ်မသက်ဖြစ်နေတယ်။ကလကတားမြို့ပေါ်မှာဒီကယုံတွေစူပမှုတွေဖြစ်နေတယ်။နယ်ရီမှာနာဇာလိုက်လို့ခေါ်တဲ့တပုန်တို့ရဲ့ထားချောင်းမှုတွေပေါ်နေတယ်။အဲဒီကတချို့ကလည်း community ရဲ့လက်ချက်ဖြစ်တယ်လို့ဆိုကြတယ်။တချို့ကလည်း CIA လက်ချက်လို့ဆိုကြတယ်။ကလကတားပလိတ်တွေကကလကတားမှာရောက်နေတဲ့နိုင်ငံခြားသားတွေကိုစောင့်ကြည့်ပြီးတချို့ကိုခွဲယူစစ်ဆေးနေတယ်။အဲဒီကကိုဗာစကီလေပလေးတွေရဲ့ဆွစင်းမှုကိုခံရတော့တယ်ကိုဗာစကီကပိုလန်မျိုးသားသာသနာပြုတယောက်ဖြစ်ုံသာမက
ကလကရာမှသူရောက်နေပုံကလည်းဥပဒေနဲ့အမလို့မကင်းဖြစ်နေတယ်။ကိုဗာစကီကကလကရာကိုကဘာလဲခီးတယ်ပြည်ဝင်ခွင့်လက်မှတ်နဲ့ရောက်လာခြင်းဖြစ်ပြီးတော့မှသူ့လက်မှတ်ကတဒန်းလွန်နေတာကကြားနေပါပြီ။ကိုဗာစကီကကလကရာမှာအမြဲတမ်းနေထိုင်ခွင့်ရဖို့လျှောက်ထားခဲ့ပေမဲ့အချင်းဤသာမှာအိန္ဒိယပြည်မှာဘျူရိုကရေစီစနစ်အလုပ်လုပ်ပုံကအလွန်နှေးကွေးတယ်။ဒါကြောင့်သူနေထိုင်ခွင့်ကိုတရားဝင်ပယ်ချပြီးမပြုသေးသမျှကိစ္စမရှိသေးပါဘူး။ဒါပေမဲ့ခတ်တာကအာနာပိုင်နေကဒီလောက်ဆုတ်ပြက်ဆင်းရဲရက်ွက်ထဲမှာကိုဗာစကီလာပြီးနေထိုင်တာကိုသင်္ကာမကင်ဖြစ်နေတာပါ။ကိုဗာစကီယာဆင်းရဲသားတွေလိုနေထိုင်ပြီးတော့မှသာသနာပြုနေတယ်ဆိုတာကိုမယုံနိုင်ဘူး။တခြားအကြောင်းရှိမယ်လို့တွက်ကြတယ်။ဒီလိုနဲ့တမနဲ့၈နှစ်လောက်မှကလကရာအထူးထောက်လှမ်းရေးဌာနခွဲကအနောက်တိုင်းဝန်ဆောင်တွေကိုဝတ်ထားတဲ့အရာရှိ၄ဦးတို့ကကိုဗာစကီနေထိုင်ရာနာဇမူရင်လမ်းကြားကလေးတွေကိုရောက်ရှိလာခဲ့ကြတယ်။သူတို့လမ်းကြားကလေးတွေကိုပလေးအရာရှိတွေရောက်ရှိလာတဲ့အခါမှာအနီးနားတစ်ဝိုက်မှာလည်းအနံ့တကြားဖြစ်ကုန်ကြတယ်။အဲ့ဒီအချိန်မှာကိုဗာစကီကတရားချင်နေတယ်။ကိုဗာစကီကတမန်ကြီးထိုင်ပြီးတော့မှမျက်လုံးမိတ်လို့အသက်ကိုဖြင်းညင်းစွာရှူရင်းကဖျားကိုအာရုံပြုနေတယ်။ပလေးတွေကကျွန်တော်တကားကိုထုနေတာကိုကျွန်တော်မကြားမိဘူး။မကြားစို့ဖရဲအာယုံပြုနေတာကိုဖယ်ကြားပါမလဲလို့နောက်ပိုင်းမှာကိုဗာစကီကပြောတယ်။ရှေ့ဆုံးကဝင်လာတဲ့ပလေးအရာရှိကအရက်ပူပူခါဝါဝါ။သူ့သွားတွေကခွန်းစားထားတော့နေရင်းနေတယ်။သူ့အင်းကြီးအိတ်ကမှဘောပင်သုံးချောင်းထိုးထားတယ်။ဒါခင်ဗျားနေရလားလို့ပလေးအရာရှိကခန့်နေနေမေးတယ်။ဟုတ်ပါတယ်။ပလေးအရာရှိကအခန်းပပတ်လေးကိုမသိငါသလိုလှည့်ကြည့်တယ်။အဲဒီနောက်သူ့မျက်လုံးလေးကနိုင်ငံပေါ်မှာရှိတဲ့ဝေယုံလွှမ်းထားတဲ့ခရစ်တော်ရဲ့ပုံတော်ဘော်ကိုရောက်ရှိသွားတယ်။ပလေးရာရှိကရုပ်ပုံကြီးကိုကတ်လာပြီးတော့မှအသေးချာကြည့်တယ်။သူကဘာလုပ်လဲ။ကျွန်တော်ဖျားပုံတော့ပါ။ခမားရှင်သခင်ဆိုပါတော့။ဟုတ်ကဲ့ပြောလို့ရပါတယ်။ပလေးရာရှိကသူ့ကိုပြပြငငါစကားပြောခြင်းမရှိဘူး။ရုပ်ပုံကိုအသေးချာကြည့်နေပြီးတဲ့နောက်တက်သေးထောက်ထားတခုတွေ့သွားဟန်နဲ့သူ့နောက်မှာပါလာတဲ့လာအိုရာရှိတယောက်ကိုလှမ်းခေါ်ပြီးပုံတော့ကိုဖြုတ်ဖို့အမိန့်ပေးလိုက်တယ်။ခမားပစ္စည်းကိုကိုဗာစကီကတန်သေးတာကလေးတစ်လုံးကိုလက်ညှိုးထိုးပြလိုက်တယ်။တမချန်းဆောင်စေဝါတချို့နဲ့သူ့ကိုပဲဝက်စားနေငယ်ကိုထည့်ထားဖို့အိန္ဒိယချင်းတူကလှူထားတဲ့တက်တာကလေးဖြစ်ပါတယ်။ပလေးရာရှိကတက်တာကလေးကိုဖွင့်လို့ပစ္စည်းတွေကိုတခုချင်းရှာတယ်။ဘိုးဘက်တီကတက်တာတွေကကျမ်းမြင်ပေါ်ကိုခုံစင်ထွက်ပြေးကြတယ်။ဒါပဲလား။ပလေးရာရှိကတန်တော်မီးတော့ဟုတ်ပါတယ်။ခမားမှာရေဒီယိုတို့ဘာလို့မရှိဘူးလား။မရှိပါဘူး။ပလေးရာရှိကအခန်းနံရံတွေကိုလိုက်ပြီးတော့ဒီခေါက်ကြည့်နေပြန်တယ်။အဲဒီနောက်အိတ်ကမတ်ဆုစာအုပ်တုပ်ကိုထုတ်ပြီးတော့အခန်းရံနေသားကိုပုံဆွဲနေတယ်။ဘုံကတော်တော်နဲ့မပြီးဘူး။ဘောပင်သုံးချောင်းကတချောင်းမှကောင်းကောင်းရှိလို့မရတော့တလဲစီထုတ်ရေးနေရတယ်။အဲဒီတော့မှခြားသူတွေစီကသတင်းရတဲ့အထွတ်ဖန်လူနာကဒေါသမြတ်ချောင်းချောင်းနဲ့တဲတွေကိုပြေးဝင်လာခဲ့တယ်။အာသန်သူဖန်လူနာကပလေးရာရှိကိုဆွဲလို့တကားကတွန်းထွက်လိုက်ပြီးရှင်တို့ဘာလာအနောက်ဆက်ပေးကြတာလဲ။ဆင်းရဲသားတွေကိုကူညီရအောင်ဖခင်ကလွတ်လိုက်တဲ့သူရှင်တို့အပင်ငရဲကြကုန်ကြမယ်သိရလား။ပလေးရာရှိကအာသန်နေတော့ဘာမှမပြောနိုင်ဘူး။အပြင်ဘက်မှာကလူတွေကဝိုင်းအောင်နေပြီ။ပလေးရာရှိကကိုဗာစကီကိုဆက်လံပေးလိုက်လို့ဆရာကြီးဂျေဇုပြုပြီးတော့မှကျွန်တော်နဲ့ခဏလိုက်ခဲ့ပါ။အထက်လူကြီးတွေနဲ့တွေ့ပြီးတော့မှဆွေးနွေးယုံကလေးပါ။အဲ့လိုဆိုပြီးတော့မှဖန်လူနာနဲ့ဝိုင်းအောင်နေကြတဲ့လူအုပ်တွေဘက်ကိုလှည့်လိုက်ပြီးတော့ဘာမှစိတ်မပူပါနဲ့ခင်ဗျားတို့ဆရာကြီးကိုကျွန်တော်ပြန်ပို့ပေးမှာပါခဏကလေးပါသူ့မိတ်ဆွေတွေကိုလက်ပြနှုတ်ဆက်ပြီးတဲ့နောက်လမ်းထိပ်မှာရက်နေတဲ့ပလေးကားပေါ်ကိုတက်တယ်။10မိနစ်ကြာမှတော့ဟောင်ရာဘူရာကြီးနီးမှာရှိတဲ့ဟောင်နွယ်ဦးမင်းနေတဲ့ပလေးယုံအဆောက်အုံကခွန်စရီတို့ပေးချမ်းပြီးမဲမောင်နေတဲ့လေကားတွေအတိုင်းလေးတဲ့အထိတက်လာခဲ့ပြီးတဲ့အခါဖိုင်တွဲတွေစာရုပ်တွေတင်ထားပြီးခြားစားနေတဲ့တက်သားစင်ကြီးတွေရှိတဲ့အခန်းတစ်ခုတည်းကိုရောက်သွားတယ်။ဘန်ဂါလီကျောင်းစာရုပ်တွေလွှင့်မှသွားဖို့အပေါ်မှာတန်တုံးတွေကိုဖိထားတယ်ဒီအချိန်မှာလဖက်ရေတောက်ချင်းဖြစ်ပုံရတယ်။ခန်းထဲမှာရှိတဲ့အရာရှိတွေကနိုင်ငံတော်လုံခြုံရေးနဲ့ပတ်သက်တဲ့ final တွေထက်စကားများခြင်းလဖက်ရေတောက်ချင်းစားတဲ့လုပ်ငန်းတွေနဲ့အလုပ်များနေကြတယ်။သူတို့ခန်းထဲကိုဘတ်စကတ်ဘောဖနက်စီးထားတဲ့ကိုဗာစကီရောက်လာတဲ့အခါသူတို့စကားပိုင်းကတိတ်သွားတယ်။ဟောရာသူကမြို့တော်မှာနေတဲ့သင်းရုပ်ဆရာပဲလို့ကိုဗာစကီကိုခေါ်လာတဲ့ပလေးရာရှိကခွန်ယုံဝန့်ကြွားစွာပြောတယ်။သူ့အတန်ကမဲဒမဂန်ဒီကိုလှုပ်ချန်တက်ဖြတ်သူကိုဖမ်းဆီးရမိလာတဲ့အတန်မျိုး။စပင်းဖြစ်ဖြစ်ဒိုဒီကိုတည်သက်စွာဝတ်ထားပြီးတော့အထက်အရာရှိနဲ့ဒူသူတယောက်ကသူရှိကကလပ်ထိုင်းမှာထိုင်မှုပြောတယ်။သူကကိုဗာစကီကိုလက်ဖက်တစ်ခွက်ပေးပြီး secret ကိုဖွားနေတယ်။ဘယ်နဲ့လဲ။ကျွန်တော်တို့တိုင်းပြည်ကိုသဘောကျတယ်မလား။သဘောကျပါတယ်။ပလေးရာရှိကတန်းကြစဉ်းစားနေတယ်။သူ secret တောင်းနေပုံကလည်းစမ်းတယ်။သူက secret ကိုလက်ညှိုးနဲ့လက်ကလေးချားမှညှက်ထားပြီးတော့လက်ညှိုးနဲ့လက်မကွေးထားတဲ့အခေါင်းကလေးချားထဲကနေပြီးတော့ secret ကိုဖွားနေတယ်။သူ့ကိုကြည့်ရတာကဆလိတ်ငွေကိုရှူရတယ်မတူ။အရေတခုကိုတောင်းနေတယ်တူးနေပါတယ်။ကျွန်တော်တို့တိုင်းပြည်ကိုလာတဲ့နိုင်ငံသားတယောက်အဖို့သာတဲ့နေရာများကြီးပါဗျာ။သူကမျိုးတော်လို့ဆုပ်ပြက်နေတဲ့ဆင်းရဲသားရက်ကွက်ထက်ကောင်းတာမရှိတော့ဘူးလား။ရှိပါတယ်။ဒါပေမဲ့တယောက်နဲ့တယောက်လာတဲ့ရည်ရွယ်ချက်ချင်းဖဲတူမလဲ။ကိုယ့်ရည်ရွယ်ချက်နဲ့ကိုပေါ့။ပလေးရာရှိက secret ကိုတဆိုင်ဖွာလိုက်ပြန်တယ်။ဒါဖြင့်ဒီဆင်းရဲသားရက်ကွက်မှာခမည်းတော်နေတဲ့ရည်ရွယ်ချက်ကဘာလဲ။ကိုဗာစကီကစူးစမ်းပြီးရှင်းပြတယ်။သူစူးစမ်းပြီးရှင်းပြရင်သူ့ကိုစစ်ဆေးနေသူတွေကသူ့ဘမတန်တရာပျောက်သွားလိမ့်မယ်လို့မျှော်လင့်တယ်။ဒါပေမဲ့သူ့အထင်ကတက်တက်ဆင်လွဲနေပြန်တယ်။နေစမ်းမောင်ခမရဘာဖြစ်လို့အိမ်တော်မပြုတ်တလဲလို့မိုးစိမ်မွေးနဲ့အရာရှိတူကမေးတော့ကျွန်တော်အိမ်တော်ပြုတ်ပြီလေ။သာသနာနဲ့အိမ်တော်ပြုတ်ထားတာပေါ့။သ
तू अखान को शागे रे याशिका क्रेट वाले पोंग में से भाई बोगो ठेला भी तू अखान ने का ट्यूगे रे पोंग से हाँ तो ठेका चीजों याशिका अरी पोंग में देश आजी रे तकिन येशु ए पोंग मा कारण ने तक खाया बिरे ना जीरे पोंग नो बा कुवास की का शेने ढीलूगा खाऊं तो नी लोंग नी खम्या का तू ने एनाम ब्यू रे बो कुवास की का घारी मा को मा सूरो चनोगा क्रेट वाले सी बाबा भादरिया कहीं शाइन ने इंडिया बी फिर लुला मदी ढीलू ब्यू रे खा मारो तू भी पाओ जो माशी याशी दिए मैं नागा अनेंगे चूता ला रहे लो ठेला दे ठाबे मैं तू ठेन दुलो मोबा हूँ ठीक है का जामा भी याशी मैं नागा बुवी ठेन माला रे याशी अगले टाइम आप यहाँ ठाइन चाले लो के शेशे मैं मी में भी आ कम्याने सीआई ने असद वैशी दिला कुवास की का तू मी कौन जा आधे द्वारो भापी या मैं सुरा को मदी बाहू मशी बाबू लो फी लाइटे याशी का तू सगाओ यूं हम तू ठाबे सीआई ने असद वैशी है लूगो कम्याने असद वैशी दिला कुवास की का खाऊ लाइटे तीमा लाल नि नाइन ज्यादा लुमु लौद मा रु लु खोर लुरी अम्या सिया गोज ले रही बेब्या धीरो खम्या बलो लो छुंजे फे नई मामले गोबास की आई रुसा प्यूबी टाइम दूसरे गोदू नाइना चौधरी लु लीधन इन फिर तीमा याव निर लुमु लौद मा सुर लुरीगा सिया गोज ले हौदे मऊबू सुरो चनो मदू चनो गेंगे रो गो स्पाई वो टू धीरे फगे बुरा बे ठा भी मैं अरे ठे मा नस ली नाई लो लो सिंहदा यगो धीरे मा तुआ निर सिंहदा टिया स्पाई टिया फे टाइम खा मा मदू बुबू पीर चनो उसी ला रहे लुरी गा अरे सेंदा यगो का लुरी जीवे तुझा बधु मा मिलाऊ खम्यारो भले ही बोए सीजी सज लौटे सुनो ढीला रोती मावो ठीरो ठेबे मछी सघारी प्यो भीरो खम्यारो अछे नहीं हो चनो अछे वो मफ्यू ना खाओ मैठने सभी भी बने याशी का नींदे सोने ना ठाव नहीं अरे छिमारो दुरु नहीं भई माँ भले याशी रे वहाँ नहीं शरी को पास किया खम्या को ढीलो नाव से पी आ रे अठवा चनो उठाओ मैं मारे चनो रो वोटे आ मुलू मई आ रहा वहा ठीरो नाच लाए तो बहुने खम्या ने भलो असद शीत रे सुरा को ब्यो ब्या जी जी ने भा ना जरा तो हला कुबास की का आ दे खम्या का रो आ दे दे माबो खम्या रो खुरी आनी ने ना जला तो बोने का ये जजें टूरे मला खुरे तो ये जगह ले मटिया मुड़ी सन चिंबू तरो ये जगह ले ढीढ़ा में मला टू जे नो टू माबो भैया ढाई में नीला नो कुआ बारे खुरे तो का मटिया मुड़ी को मे ढाया ने टाइप दे ना जला तो बोने का मटिया मु को लूदा भी टाइप दे टापिए खम्या ना जला तो बोने को सन चिने बो सन चिने तरो जी मन जगह मटिया मु को टाइप बो फिर चिमचे में ठा मैं तरह नीला नहीं बोचना मजा आबू ठा भी खम्या कोई मूने को ले सन चेने वो तुम यहाँ गाँव फिर भी प्योशे मुँह को शाम है सो नीला आलोंगो चुनो सन चेने अई नहीं आगो याओ मारो याशी अचीजों में ना अनेंगे छूता सा प्यू ला रे तू का सिगर अदे टे को काउ नी नीजे ठिया का लभे ठंग है भी याशी का नौटा मेघों को मे भी खम्या का सिया ले मोबू ना चले तो भोंगले मोबू को मूने लम होबू सुरो खुरे दादना प्यू ला गोवास की आठ हजार टे सही रे ठोदा ले ठोदे वलोंगे जी बी छे बोल आ रे चनोगा दादना ब्यू टिया लो हूँ खा आओ अटें से रे सोनो खम्यारो अछे गो मैसी मा चनोगा सिया गोजले टिया महू दलू दादना ब्यू टिया महूबू नागा लु म्यूजू झा रे मा दादना ब्यू छे शव नी रे भैया खम्याले चा माबो चनो मदीबू दादना ब्यू रिया लु म्यूजू झा रे दवा भी रो पी ने रू भारू खुआ ठुआ मे सू म्या पी नहीं जा रे गोवास की नेंगे सही टू ला भी ठीमा चनो ब्यो मे इंडिया भी मैं यहाँ दादना भी बोगू अम्या जुझी का अम्या गाँव जुड़े लोग नहीं जा रहा दादना भी सही रहे रागा रिशा दूर गाँव जो सामे लुरे सही थे इंडिया भी मा सीरे नीना टूट ये गु सामे छे सही थे खो रहा अठे जाते सही नहीं है अई ना मा या सीगा ठाया का यूटी अठा लाइलू खूबा की गुदी जो ने लगे भी रिछा दूरी गाले तू गो मट ठाया लू लसो नौ सजा रहे तू गो नाले तो आ जाए टू बा रहे खूबा की गो लाइबू मैं अभ्यू या सीगा सब वे बोमा टें जा रहे खड़ी रहे बोमू नियम जा लू चनो का हिंदू बाधा वही ठिया बा ठाई मैं चनो रोटी समझा रहे ठे मैं तो बोने अरे बोनो को चनो तई ठा चमारे गोबास की का तू नारे को तू मैं यू नाम चेनी रे प्ले याशी का खुटो बोंग लोजने सुबाला ठी बोनो का चनो को मई सुट का लसाऊ पी लेटा लोजने सुन ठबों गुबी जुबा अरे ना प्ले याशी का ठसे रे याई ठा रे बोंजन गुगु तुशी को ठू पी रे ठी बोंजन को या नो सियाजी तो बो चा मा बा ठी बोंजन का सियाजी को ठीमा नी ठाई मैं प्यू रे पा मैं सियाजी लो सही ठा मैं जा रे बो गुरी गु चनो ठाई मी का मैं चूसू बा रे तू आंसू को बेरे नदमी फिर पारे मगाओ सुहा ने मदी मैं मुरु को टाइप तू वहा शिवा नदाय चिंया ही मोना डाउ मिनी ये दमी भी फिर पारे अदो इंद्र म्यूम्यू रे ई गरी नदी वा बाउनु ये ए डी लें आंसू फिर पारे चिना तना चिने यस मुरे तेंगे डाले टले जी फिर डे रे हे नु वा राये पूरा चैनी का निठाम बाउम याजा तो खाधा रुरे मा अदो इंद्र म्यूम्यू ने तू याशी के रे आमी मुरी को फुए ठारा को टुई नाइने चिना तना रे रखो को प्याता रे अखा मा तू को ओमा नदमी लो खो जा रे अदाई गाँव जिंग ब्याह मादू घोड़ी नदमी लू खो जा रे टाउन ये इगरी फिर पावा धीरू ले खो जा रे
စကြဝဠာကြီးအမိခင်ဖြစ်တော့ချက်ကံမသားလို့လည်းခေါ်ကြတယ်အပြတ်ဆွမ်းအားကိုပြတဲ့အခါမှာသူ့ကိုအသားမဲကျုပ်တဲ့အတွက်ကာလီနဲ့သမီးလို့ခေါ်ကြတယ်။ဂျောင်းမဖွေရကောင်းတဲ့အတွက်ဖိုင်ရာဝီလို့လည်းခေါ်ကြတယ်။ထောသားအမြတ်ကြီးတဲ့အတွက်ဂျန်ဒီလို့လည်းခေါ်ကြတယ်။အလန်းကွာလုံးတဲ့အတွက်ဒူကန်းနဲ့သမီးလို့လည်းခေါ်ကြတယ်။ဘင်္ဂလားနေမှာသူ့ကိုကိုးကွယ်ကြတာကဒူကန်းနဲ့သ
ြစ်အောင်လုပ်ခဲ့တယ်။ဘယ်နဲ့ဒီဝရတို့မှသူ့ကိုနှိမ်နင်းနိုင်ခြင်းကမတတ်နိုင်ကြဘူး။တရားကဒီဘလူးတပတ်ကိုနှိမ်နင်းနိုင်မဲ့သူကိုရှာတော့ရှိဝနတ်သားကမွေးတဲ့သားတော်သားသူ့ကိုနှိမ်နင်းနိုင်ကြောင်းနဲ့ကဘာကိုဖန်ဆင်းသူပြမာကကြွေးကြော်ပါတယ်။ဒါပေမဲ့ဒီအချိန်မှာရှိဝနတ်သားရဲ့ချင်းရတော်ကဆူတည်ခဲ့ပြီဖြစ်တော့ရှိဝနတ်သားကနောက်ထပ်သားတော်တယောက်မှမွေးနိုင်မဲနဲ့ချင်းရတော်ကိုလွမ်းဆွတ်တဲ့စိတ်နဲ့သာဘောဂပရိဒီဝတောက်လောင်းနေပါတယ်။အဲဒီတော့မှရှိဝနတ်သားကကိုမပြာမုန်နေလိမ့်ချမ်းပြီးတော့မှရှုပ်ဝေရှိလျားတဲ့ဦးစံနေနဲ့ဖုံးတောင်းရာဇဂါဖြစ်တရားဝင်တရားထက်ရှောက်သွားနေပါတယ်။ဒီအတော်တွင်မှာတော့ကဘာမြေပြင်မှာကတောင်းဝင်နေဖြစ်နေပါပြီ။နတ်ဒီဝရာတွေကရှိဝနာမည်လက်မထက်တဲ့အတွက်ဆိတ်ရှုပ်နေကြတယ်။ဒီအခါမှာနတ်ဒီဝရာတို့ကတဏှာနဲ့ယမတ်တို့ကိုဆိုးတဲ့ကာမနာမည်စီကိုချင်းကပ်လို့ရှိဝရဲ့ရင်ထဲမှာအဲ့ဒီဆန္ဒတွေပေါ်အောင်လှုပ်ပေးဖို့တောင်းပန်ကြတယ်။ကာမကချင်းရတို့ယမတ်ကိုခေါ်လို့ရှိဝနာကိုလိုက်ရှာတော့တောင်းချင်းတို့ကမှတရားဘာဝနာအားထုတ်နေတဲ့ရှိဝနာသားကိုတွေ့ရတယ်။တရားဘာဝနာအားထုတ်ပြီးတဲ့နောက်ကာမနာမင်းကမိမိရဲ့ပန်းလေးကစပယ်ပွင့်တွေကိုလွှတ်လိုက်တယ်။အဲဒီအချိန်ကစပြီးရှိဝနတ်သားဟာဟိမွန်နာတောင်မင်းကြီးရဲ့တမီးပြဖြစ်တဲ့အုံမာကိုဆွဲလန်းနှစ်သက်ခြင်းဖြစ်လာခဲ့တယ်။ခက်ခဲများစွာကိုကြော်ပြက်ပြီးတဲ့နောက်အုံမာဟာပါဝတီတောင်မင်းကြီးရဲ့တမီးပြဆိုတဲ့နာမည်နဲ့ရှိဝနတ်သားရဲ့ချင်းရတော်ဖြစ်လာခဲ့ပါတယ်။ဒါပေမဲ့ဘလူးတပတ်ကကဘာမြေပြင်ကိုဖျက်ဆီးနေပါတယ်။ရှိဝနတ်သားမှသားတယောက်ရတဲ့အထိဆောင်းဆိုင်နေအချိန်နှောင်းတော့မယ်။တရားကနတ်ဒေဝတာအပေါင်းတို့ဆူယုံကြပြီးမိမိတို့ခွန်အားမှန်သမျှကိုစူးစီးပြီးတဲ့နောက်ပါဝတီကိုပေါ်မှာမီးကိုမှုတ်ထုတ်တဲ့အခါပါဝရီလည်းပရိသေတွေကိုဆောင်းလာခဲ့တယ်။အဲဒီအချိန်ကစပြီးပါဝရီဟာအလန်းဝေးတဲ့ဒုက္ခမိတဲ့နတ်သမီးဖြစ်လာတယ်။နတ်ဒီဝရာတွေကဒုက္ခနတ်သမီးကိုလက်ဆဲချောင်းဖန်တီးပေးလို့သူတို့လက်နက်တွေကိုလည်းလက်ဆဲချောင်းထဲမှာထည့်ပေးလိုက်ကြတယ်။ဖခင်ပြည်သူဟိမနာတောင်မင်းကသမီးတို့ဒုက္ခစီဖို့ချင်းသေးတဲ့ကောင်ပေးလိုက်ပြီးလက်နက်သားကဝိုင်းတော်မျက်နှာဖြစ်အောင်လုပ်ပေးလို့သေမင်းကမင်းတက်တဲ့ဇပင်တွေကိုပေးလိုက်တယ်။သူသားအောင်ကအာယုံလိုဖြစ်နေပါတယ်။ဒီအခါမှာဘလူးတပတ်ကလည်းခွန်အားကြီးတဲ့ကျွဲကြီးအယောင်ဆောင်ပေါ်လာတယ်။သူ့နောက်မှာလည်းကျွဲစစ်သည်တို့အများကြီးပါလာတယ်။ဒီနောက်မှာဘလူးတပတ်နဲ့ဒူကားတို့ကဆင်အင်ခင်းချင်းကြတယ်။ရဲတင်းနေလန်နေများတွေကအာကသအနှံ့မှာပြန့်နှံ့နေကြတယ်။တတော်တကူကိုမီလီယန်တို့ဝါမျိုးသလိုဒူကားနတ်သမီးရဲ့ချင်းသေးကကျွဲစစ်သည်တို့ကိုတကောင်မီးတကောင်ဝါမျိုးဖြစ်တယ်။ဒူကားနတ်သမီးကိုယ်တိုင်တန်ချက်ဝက်လက်နဲ့ရန်သူတို့ရဲ့ဆင်များမြင်းများစစ်ရထားများကိုဖျက်ဆီးတိုက်ပြတ်ပစ်တဲ့အတွက်ရန်သူတို့ကလဲလဲကွက်ကွက်ဖြစ်ကုန်ကြတယ်။ဒေါသအမျက်ချောင်းချောင်းထွက်နေတဲ့ကျွဲအော်တန်ကြီးကြောင့်ကဘာကြီးကတုံ့ဟီးနေတယ်။ကျွဲကြီးကသူ့ဦးကျော်တွေနဲ့တောင်ကြီးတွေကိုဖြိုချလို့ဒူကားနတ်သမီးကိုမြေဆိုင်ခဲကြီးများဖြင့်ပစ်ခတ်တယ်။ဒူကားနတ်သမီးကလည်းဒီမြေဆိုင်ခဲကြီးများကိုသူ့များတွေနဲ့အမုံမုံညံ့ညံ့ချီအောင်လုပ်တယ်။ဒီလိုနဲ့ဒီစစ်ပွဲက3ရက်ကြာလောက်အပြင်းထန်တိုက်ခိုက်ကြတယ်။တခါတည်းမှာဒူကားနတ်သမီးကဆစ်ရှုံးမလို့ဖြစ်နေတယ်။တတိယမြောက်ညနေမှာနတ်သမီးကနတ်ဒီဝရများဆက်သားလိုက်တဲ့နတ်ငှူဝါကြီးတို့ကိုတောက်ဖို့စစ်ပွဲကိုခဏနားတယ်။အဲဒီနောက်မှာနတ်သမီးကဘလူးတပတ်ကြီးရဲ့ရင်ကိုမိန်းနဲ့တအားဆိုက်ချလိုက်တယ်။ဘလူးကတန်ရာကြီးကျယ်ရတော့သူ့ကိုယ်ကထွက်ပြေးမပြူရင်ကတန်ရာရှောင်းကိုကင်ပြီးလာတဲ့စစ်သည်တရားကိုပါဇက်ကထုတ်အန်လိုက်တယ်။ဒီကနတ်သမီးကလည်းဒီစစ်သည်ရဲ့ဦးခေါင်းကိုဖျက်ပလိုက်တယ်။အဲ့ဒီမှာပဲဒူကားနတ်သမီးကကိုလုံးနှက်မောင်သွားပြီးတော့မှကာလီနတ်သမီးလိုအမိတွင်လာတယ်။ကာလီနတ်သမီးရဲ့ကိုကအားလုံးကိုဝါမျိုးစားတော့တဲ့ကာလာဒီဆိုတဲ့ပစ္စည်းလိုနှက်မောင်တယ်။ကောင်းကင်ရဲ့မြေကြီးကအောင်မြင်ခြင်းထိမ့်မနဲ့ဒေသန်နေနဲ့မြည်ဟီးနေတယ်။မိုးရသည်ကုံဆုံးတဲ့တပြိုင်နဲ့ကာလကရားမှာရှိတဲ့ရှစ်သန်းလောက်သောဟိန္ဒူတို့ကဒီအထိမ့်မပွဲတော်ကို၄ရက်တိုင်းတနေ့တစ်ခါကျင်းပါကြတယ်။ဒီပွဲတော်လောက်ကြီးကျယ်ခမ်းနားပြီးဒီပွဲတော်လောက်ပျော်ကြီးတဲ့ပွဲတော်မျိုးကမ္ဘာမှာရှိမှမတင်။ဒီ၄ရက်အတွင်းမှာကာလကရားမြို့ကြီးကအလင်းရောင်တွေထိန်းနေတဲ့မြို့တော်ကြီးဖြစ်ပါတယ်။ပြောရှင်မှုနဲ့မျောလင်းချက်တွေဝေးနေတဲ့မြို့တော်ကြီးဖြစ်ပါတယ်။ဘွဲတော်မကျင်းပါမီလာပေါင်းများစွာကဘွဲတော်အတွက်ပြင်ဆင်နေကြပြီ။အိုရင်းသေးတို့နေတဲ့ရက်ွက်မှာအိုရင်းသေးတို့ကကာလီနတ်သမီးယုတ်တုကိုထုလုပ်ကြပြီ။အိုရင်းသေးတို့ကအကောင်းဆုံးယုတ်တုထုလုပ်နိုင်ဖို့အပြိုင်ဆိုင်ကြိုးပမ်းကြတယ်။ကော်ယုတ်ကိုချက်ထားတဲ့အောက်ခံမှာအိုရင်းသေးတို့ကရွှေပုံတွေကိုလောင်းကြည့်ကြတယ်။ဒီနောက်မှာဆေးချပြီးတော့အဝတ်အစားတို့ဆင်ပေးကြတယ်။အဲဒီနောက်မှာမိသားစုတွေစက်ယုံတွေကော်မတီတွေအသင်းဖွဲ့တွေကမှာကြတဲ့ဒူကားနတ်သမီးတို့မို့ကာလီမေတော်ပုံတို့ဟာနေရာတိုင်းကိုရောက်တယ်။ကာလာဂရမြို့ကြီးမှာရှိတဲ့လမ်းမတွေ၊ကွက်လက်တွေ၊ဖမ်းကြံတွေထဲမှာထိုးထားတဲ့မန်တပ်တွေထဲမှာရှိတဲ့မျက်နှာချက်တွေအောက်မှာကာလီမေတော်ရုပ်ပုံတွေကိုနေရာအနှံ့ပြားမှာတွေ့နေပါတယ်။ဒူးနဲ့ဒူးမန်တပ်ပြန်ကြတယ်။ဒီဘွဲတော်မတိုင်မီမှာကိုဗာစကီစီကိုလူကြီးနှုတ်ဦးရောက်လာတယ်။အဲ့ဒါတွေကဒူကာမြို့ရဲ့ရက်ွက်မှာရှိတဲ့ကာလီမေတော်ပူဇော်ရေးမန်တပ်ကြီးကလူကြီးတွေဖြစ်ကြပါတယ်။ဒီလူတွေကသူတို့ရက်ွက်နဲ့မလိုက်အောင်သာနာစွာဝတ်ဆင်ပြီးတော့မှရောက်လာကြပြီ။သူကမက်ဆုစာအုပ်လေးတစ်အုပ်ထုတ်ပြကြတယ်။ဒီမက်ဆုထဲမှာလူရှင်ရဲ့စင်းကိုရေးမှတ်ထားတယ်။ရက်ကွက်လူကြီးတယောက်ကသူ့ကိုလည်းသူတို့တတ်မှတ်ထားတဲ့အတိုင်းအလူငွေထဲကိုမြစ်တာရက်ခံကြတယ်။ရက်ကွက်ကလေးထဲမှာတိမ်ဝင်တိမ်ထွက်နဲ့ကောက်ခံခဲ့တော့အဲ့ဒီနေ့တတ်မှတ်ထဲမှာပဲငွေ1000ကျော်ရခဲ့ပြီ။
ကိုဗာစကီကအဲ့ဒီဘက်တော့အတွက်အဲ့လောက်ငွေတွေတောင်းရတာကိုကြည့်ပြီးစိတ်မကောင်းဖြစ်သွားတယ်။ဒီလောက်ဆင်းရဲတဲ့ရက်ွက်ကလေးထဲမှာဒီလောက်များပြားတဲ့ငွေတွေကိုကောက်ရတာကခင်းရင်းလိမ့်မယ်လို့လည်းသူထင်တယ်။ဒါပေမဲ့သူ့အထင်မှားနေပြန်ပြီ။အိန္ဒိယပြည်သားတွေကအနတ်ဒေဝတာတွေနဲ့ကင်းပြီးမနေနိုင်ဘူးဆိုတော့ကိုသူသဘောမပေါက်နိုင်ပါဘူး။အုပ်စာတိုးခြင်း၊စီးပွားပြက်ခြင်း၊အလုပ်ရခြင်း၊မူးကောင်းခြင်း၊ငန်းမွခြင်း၊ယောဂရခြင်း၊သေခြင်းစတာတွေကအနတ်ဒေဝတာတို့ကြောင့်ဖြစ်ရတယ်လို့သူတို့ယုံကြည်ကြတယ်။ဒါကြောင့်မယ့်အိန္ဒိယပြည်သမိုင်းမှာသမိုင်းအရေးအထူးခြားတဲ့နေ့ရက်တွေကိုအဲ့ဒါလောက်ခံခံနာနာကျင်းပါခြင်းမရှိဘဲနဲ့ပူဇော်ပွဲတွေကိုခံစားစွာကျင်းပါခြင်းဖြစ်ရန်တူပါတယ်။အိန္ဒိယပြည်အတွက်အရေးကြီးဆုံးဖြစ်တဲ့လွတ်လပ်ရေးနေ့ကိုတော့မှဒါလောက်ခံစားစွာနဲ့ကျင်းပါခြင်းမရှိပါဘူး။အဲ့ဒီအခါမှာကလကတာမြို့ကြီးကအဆိုးဆုံးပါပဲ။ကလကတာမြို့ကြီးဟာတခြားသောမြို့တွေထက်နတ်ဒေဝတာတွေကိုယုံကြည်ပါသေးတယ်။နေ့တိုင်းလိုလိုကလကတာမှာနတ်ပွဲတစ်ခုတော့ရှိနေတတ်ပါတယ်။လွန်ခဲ့တဲ့တစ်ပတ်ကကိုဗာစကီးကချစ်ပူရီလမ်းမှာဘုံမောင်းတွေတီးလာတဲ့တီဝမ်တွေနဲ့သွားတိုးနေတယ်။သူတို့တီဝမ်ကြောင့်တလန်းလုံးပိတ်ဆို့နေပြီးခါပြသူတွေကသူတို့ပရောဟိတ်ဟူစင်ရဲ့နာမည်ကိုရွတ်ဆိုလို့ခေါင်းတွေမှာဓာတ်တွေကိုဝေယံခါပြကြတယ်။ဓာတ်သားတွေကိုဝေယံခါပြကြတယ်။ဓာတ်သားတွေကနေရောင်မှာတပြေပြောင်တလက်လက်ဒီပွဲမှာမွတ်စလင်ဘာသာဝင်တွေရဲ့နှစ်ဦးကိုကျူဆိုတဲ့မဟာယံပွဲတော်ဖြစ်ပါတယ်။ကလကရတမျိုးလုံးမှလိုပဲကိုဗာစကီးနေတဲ့စင်သားရက်ွက်ကလေးထဲမှာလည်းရှီယာမွတ်စလင်ဘာသာဝင်တို့ဟာအဝတ်အစားတွေကိုဝတ်လို့ဒီပွဲတော်နေ့ကအစိုးရရုံးပေးရမလား။ကလကရမျိုးကဘာသာဝင်အထွေထွေမျိုးနဲ့အသီးသီးတို့နေထိုင်ရာမျိုးကြီးဖြစ်ပြီးတော့သူတို့ပွဲတော်တွေအထွေရုံးပေးရကတနည်းကို14ရက်နှစ်နေရှိပါတယ်။ဒီဘွဲတော်မတိုင်မီလွန်ခဲ့တဲ့နှစ်ရက်ကလည်းပဲနာဇာမိုးရင်လမ်းစာကလေးမှာရှိတဲ့လူတွေကစူညံမြည်လာတဲ့ပြောင်းအိုးတန်ကြောင့်လန့်နိုးလာခဲ့ကြတယ်။အဲဒီရက်ွက်ထဲမှာရှိတဲ့စစ်ဘာသာဝင်တွေကသူတို့စစ်ဘာသာဝင်တွေကိုးကွယ်တဲ့ဂရုဏာနဲ့ရဲ့မွေးနေ့ကိုကျင်းပကြလို့ဖြစ်ပါတယ်။ဥပမာလို့ပေါင်းထားပြီးသူတို့ရွေးရခိုင်နေကြဖြစ်တဲ့ကာဝန်တကောက်တွေကိုခိုင်ထားတဲ့ပန်ချာပြည်အမျိုးသားတွေဟာအဲဒီရက်ွက်ကလေးထဲမှာရှိတဲ့စစ်ဖျားကြောင်ကိုဦးစီဘုံမောင်းနေနဲ့လှည့်လည်လာကြတယ်။ကလကတာမြို့တော်ကြီးမှာရှိတဲ့တခြားရက်ွက်တွေမှာလည်းပန်ချာပြည်အမျိုးသားတွေကလဲဒီမှာပန်းကုန်းနေစင်ရင်လို့ရက်ွက်တီးတီးမှရှိတဲ့စစ်ဘုရားကျောင်းကိုသွားပြီးပူဇော်ကြတယ်။ဘုရားကျောင်းထဲမှာစစ်ဘာသာဝင်ဘုန်းတော်ကြီးတွေကစစ်ဘာသာဝင်တို့ရဲ့ Grand Chancellor ကိုအတန်မဆဲရွေးဖက်ကြတယ်။မိုင်းနံခွင်းကြီးထဲမှာကြီးမားတဲ့ရက်ထည်ဒဲကြီးတလုံးထိုးလို့ဘွဲတော်ကျင်းပကြတယ်။အဲဒီဘွဲတော်ကိုသူတို့ရက်ွက်မှာရှိတဲ့ပန်ချာပြည်မျိုးသားတွေရဲ့ခေါင်းဆောင်တူဖြစ်ပြီးပြည်ရည်တနာအားဖြင့် Taxi Driver လုပ်တဲ့ပန်ချာပြည်မျိုးသား Govan Singh ကဖိတ်တော့ Kubaski ကအဲဒီဘွဲတော်ကိုရောက်သွားတယ်။လဲမပဝါအတိုင်းပြီးတော့ပန်ချာပြည်ဘောင်းမီချက်ကိုဝတ်ထားတဲ့ပန်ချာပြည်အမျိုးသမီးကြီးတွေခေါင်းမှာဥပောင်းထုတ်တွေကိုပေါင်းထားပြီးမောစိဘွားဘွားတွေရှိတဲ့ဗန်စာပြည်အမျိုးသားတွေထောင်ပေါင်းများစွာလာရောက်ကြတယ်။ထမင်းနဲ့ဟင်းရွက်ကြိုးတို့ထည့်ထားတဲ့ဗန်ကြီးတွေကိုကင်ထားတဲ့ဧကန်သူတွေကအဲ့တရားရဲ့ရှေ့မှာငပြိုးရက်ခင်းလို့ထမင်းတွေကိုခတ်ထည့်ပေးကြတယ်။မျက်လုံးမှာခိုးရောင်တွေချက်ထားတဲ့မိမိပြူကလေးတွေကတကာသုံးပြီးစွန့်ပြရမယ့်မြေအုပ်ခွက်ကလေးထဲမှာနှုတ်နဲ့လက်ဖိတ်လာထည့်ပေးကြတယ်။အဲ့ဒီနေ့တနေ့လုံးအတန်ချဲစကားအတန်တွေကစူညံမြည်နေကြတယ်။ဒီအရင်တရက်ကလည်းဟူကလီမြစ်တစ်ဖက်ကမ်းမှာရှိတဲ့ဗရာဘဇာလို့ခေါ်တဲ့ဈေးကြီးတစ်ဝိုက်မှာပြုတ်ဝဲချမွဲတွေကျင်းပါခဲ့သေးတယ်။အဲ့ဒီပြောပွဲရှင်ပွဲဒီမှာချင်းဘာသာဝင်တွေပွဲဖြစ်ပါတယ်။ခြေစုံကမြင်းယုတ်ကြီးနှစ်ယုတ်ကိုလှုပ်ထားပြီးအဲ့ဒီနောက်မှာချက်ကားဘော်ဒီကိုဆွဲလာတယ်။မော်တော်ကားတွေလော်ရီကြီးတွေလမ်းချားတွေထောင်ပေါင်းများစွာလမ်းသွားလမ်းလာတွေရဲ့ကြားမှာလူတန်းကြီးတွေလှည့်လည်လာတယ်။အလဲမှာပန်းထားကြီးတစ်စီးကိုဆွဲလာပြီးပန်းထားပေါ်မှာသူတို့ခိုင်းရဲ့အကြီးကြီးပြစ်သူထိုင်လိုက်လာတယ်။လမ်းဘေးမှာရှိတဲ့ချင်းဘာသာဝင်တို့ကဦးစီဘုံမောင်းတွေလက်ကွင်းတွေကိုစူညံစွာနဲ့ဒီမုတ်ပူဇော်ကြတယ်။ဒါပေမဲ့ကလကရမြို့မှာရှိတဲ့ဘာသာရေးပွဲတော်တွေအနက်ဟိန်းနူဘာသာဝင်တို့ရဲ့ဒူကားမေတော်ပူဇော်ပွဲကတော့အကြီးဆုံးဖြစ်ပါတယ်။နှစ်ကာလကြာကြောင်းတဲ့အတွက်ဒီမေတော်ပူဇော်ပွဲဟာကုံစီတို့ကိုကြောင်ကြတဲ့ပွဲတော်အတွင်းကိုဆောင်ပေမဲ့ကလကတာမြို့မှာအကြီးကျယ်ဆုံးသောဘာသာရေးပွဲတော်ကြီးဖြစ်နေပါသေးတယ်။ Food Foundation ရဲ့အဆိုအရအဲ့ဒီရက်ွက်မှာရှိတဲ့စင်ရသားတွေရဲ့အခြေအနေကတက်ဂရိ2020အထိဘာမှတိုးတက်အောင်မှမဟုတ်ဘူးလို့ဆိုပေမဲ့အဲ့ဒီဒေသမှာလောက်ဘာသာတရားကိုလေးနဲ့ယုံကြည်တဲ့နေရာကတော့ရှိမယ်မထင်ပါဘူး။ဘလောက်ပဲစင်ရငတ်ပြတ်နေပါစေသူတို့ရဲ့အစဉ်လာဖြစ်တဲ့ဘာသာရေးပွဲတော်ကိုဆေးရထက်သန်စွာနဲ့တခန်းတနာကျင်းပကြတော့ကမ္ဘာမှာဒီလောက်ကြီးကျယ်တဲ့ဘာသာရေးအခမ်းအနားဆိုတာရှိမယ်မထင်တော့ပါဘူး။ဒါတော့စင်းရဲငါပြကြပြီမဲ့အဲ့ဒီဒေသကလူတွေကထမင်းအငတ်ခံပြီးဘွဲတော်မှာဝုတ်ဖို့ဝကောင်းဆားလာတွေကိုဝယ်ကြတယ်အကျွေးတင်ခံကြတယ်သူတို့ဘွဲတော်ကဘာသာကိုကွယ်မှုကိုဖော်ပြရာပုံတရံတစ်ခုဖြစ်နေပါတယ်အလူကံပုတ်ကိုအစ်စ်တွေရှိတယ်လို့အလူကံပုတ်ကိုအလိန်ညာတွေကလည်းဒူးနေတည်းရှိပါတယ်အလူကံလိန်တွေကစင်းရဲသားတို့ရဲ့ထမင်းပကံတွေကထမင်းကိုလိန်စားကြတယ်သူတို့ဒုက္ခမျိုးတော်မှာဒီလိုအလူကံလိန်တွေပေါ်ပါပြီးချင်းသူတို့ဟာအကြောင်းမျိုးပြပြီးတော့မှအလံချားသမားတွေစိုက်ကားသမားတွေခြေကားတွေသမားတွေစီကအလူခံကြတယ်လမ်းမကြီးတွေပေါ်ထွက်ပြီးတော့မှဘတ်စ်ကားတွေလော်ရီကားတွေကိုရက်ခိုင်းပြီးဒရိုင်ဘာတွေခီးတယ်တွေစီကလည်းအလူခံတတ်ကြတယ်။သူကမျိုးတော်ဆွန်ပါနေတဲ့ခွေယောဂတွေကိုတော့မှသူတို့အလုံးမပေးကြဘူး။ဒီအလူငွေတွေကတပ်ဆိုင်ရာကျောင်းကံဖရားတွေရဲ့အလူခံတက်တာတွေကိုဘလောက်ရောက်ပြီးတော့သူတို့အိမ်တွေစီကိုဘလောက်ရောက်သွားတယ်ဆိုတာဘယ်သူမှမသိနိုင်ဘူး။ဘွဲတော်နဲ့နီးကလာတာနဲ့သူတို့ရက်ွက်ထဲမှာမန်တတ်တွေအရှူရှူပေါ်လာတတ်ပြီးတော့မန်တတ်တွေမှာပန်းကုန်းတွေဆင်တယ်။မန်တတ်ပကြီးဆရာတွေကမန်တတ်တွေမှာဆေးရောင်စုံတွေခြေထားကြတယ်။ဖရားကျောင်းကဆင်းတို့တွေမှာလည်းပန်းကွေတွေဖုံးလို့စပယ်နင်းစီတော်ကအစသဖြင့်ပန်းမျိုးစုံနေတယ်။ဒီပန်းတွေရန်နံကပတ်ဝန်းကျင်မှာရှိတဲ့အပုံနဲ့ဟူသမျှကိုလွှမ်းခြုံသွားတယ်။မန်တတ်တွေပြင်ဆင်ထားတာကလည်းတခုနဲ့တခုအနိုင်ရအောင်ပြိုင်နေကြတယ်လို့
မန္တလေးတိုင်းမှာလျှက်စင်ပြီးအောင်ဆုံးနေမိမောင်းကြီးတွေတမကတချို့မန္တလေးတိုင်းဒီမှာဆိုရင်ဝီတိုရီယာခေတ်တုံးမိပရိသာပန်းဆိုင်ကြီးတွေပါလိုက်ပါသေးတယ်။အတန်ချက်ဆက်တွေကပေါ်ထွက်လာတဲ့ဒေဂီတာတန်တွေကလည်းစင်ရတာရက်ွက်ကလေးတစ်ခုလုံးမှစူးညံ့နေတယ်။အိန္ဒိယပြည်မှာပွဲရန်ဂီတာမှာပါရင်မပြီးဘူး။ဒီလိုပွဲတော်ချိန်မျိုးဆိုရင်ဟိန္ဒူဘာသာဝင်တွေတမကခရစ်ယာန်ဘာသာဝင်တွေနဲ့မွတ်စလင်ဘာသာဝင်တွေကလည်းအငြင်းမနေကြဘူး။သူတို့တဲကလေးတွေကိုတန်ရှင်းကြတယ်။ဈေးတွေအိမ်ဥပစာတွေရေရင်းပေါင်းတွေကိုဆေးတုပ်ကြတယ်။ကိုဘာစကီးရဲ့တဲငယ်လေးရှိမှရှိတဲ့လပေးဆိုင်ကဟိန္ဒူဆိုင်ပါရှင်ကြီးကသူ့အင်ရှိကိုစီလာတုပ်ပေးတယ်။အဲ့ဒီနေ့မြို့မှာကလာကရာမှာရှိသမျှသောစင်ရသားပေါင်းကအဝတ်တွေအစားတွေကိုထုတ်ဝတ်ကြတယ်။မရှိသူတို့ကအဲ့ဒီနေ့အတွက်အဝတ်အစားတွေဝယ်တယ်။ကလာကရာမှာရှိတဲ့အထယ်ဆိုင်ကြီးတွေအားလုံးကအဝတ်ထည်တွေကိုလျှော့စင်းနဲ့ရောင်းကြတယ်။ဘွဲတော်နေ့ကိုရောက်လို့ညနေ6နာရီထိုးတာနဲ့လမ်းဆုပ်ဖွဲရာခရူသေးမှုတ်တန်တွေနဲ့အဆက်မပြတ်ဘုံဒီးတန်တွေကိုကြားရတယ်။ဒါကဒုက္ခမေတော်ပူဇော်ပွဲစတင်တဲ့အထိတ်မှတ်ပါ။အဲ့ဒီနေ့မှာဒုက္ခမြို့တို့ကစင်ရသူစင်ရသားတွေကကလာကရာမှာရှိတဲ့တခြားရက်ွက်တွေကမြို့သူမြို့သားတွေလိုဝတ်ကောင်းစားလာတွေကိုဝတ်ဆင်ပြီးတော့မန်တတ်တွေကိုလာကြတယ်။အမျိုးသားတွေကပေါင်းမိရှိပေါ်မှာလေပင်တီအောင်ကျေတီးတထားတဲ့ရှာဝါနေဝတ်စုံတွေကိုဝတ်လို့အမျိုးသမီးတွေကအစင်းအောင်စာရီတွေနဲ့နှဆွဲတွေကိုဝတ်ဆင်လို့အဲ့ဒီနေ့မှာဘောပင်ဆက်ယုံမှာအလုပ်လုပ်တဲ့မာဘူးရဲ့သားကြီးက၎င်းသူ့ညီမငယ်ကြီးက၎င်းတန်ကောင်တွေထိုးတဲ့အတွက်ဘိုက်ကြီးကားနေတဲ့သူ့ညီမငယ်က၎င်းလှပတဲ့ရဲ့စွမ်းနဲ့ပြင်းစင်ဝတ်စားလို့ဘွဲတော်ကိုလာကြတယ်သူတို့နဲ့မလန်မကန်းမှာရှိတဲ့လပေးဆိုင်ပန်းရှင်ဟိန္ဒူအဖိုးကြီးကလည်းဘွဲတော်ကိုသွားတာကိုလှမ်းမြင်လိုက်ရတယ်အဖိုးကြီးကရှိဝါနမင်းကိုကိုကိုယ်သူတို့ထုံးစံတိုင်းနှစ်ဖူးမှပြာသုံးချက်တူထားတယ်ပူဇော်ပွဲဆောင်ရမြောက်နေ့မှာတော့ခလကရာမျိုးထင်းမှာရှိတဲ့ဒူကားမေတော်ရုတ်တုဟုသမီးကလဲဒီဘုတ်ကိုရောက်နေကြပြီ။ဒီလဲတွေကလည်းပန်းကုန်းတွေ၊ဘဘွားတွေဆင်းရထားကြတယ်။ဒီလဲတွေရဲ့နောက်မှာဘုံမောင်းတန်တွေ၊လက်ခွင်းတန်တွေ၊ခီယူသင်းတန်တွေစူးညံ့နေတယ်။ဒီလူတန်းကြီးကဟူကလီမြကန်းတိုင်အောင်ရှည်လျားတယ်။အဲ့ဒီအချိန်မှာခလကရာမျိုးမှာရှိတဲ့တခြားသောရက်ွက်တွေကလဲတန်းကြီးတွေကလည်းပန်းကုန်းတွေ၊ဘဘွားတွေကိုဆင်းရင်လို့ဒူကားမေတော်ကိုပင့်ဆောင်ပြီးဟူကလီမြကန်းစီကိုလာနေကြတယ်။တချို့ကလဲတွေနဲ့မဟုတ်ဘဲနဲ့လော်ရီကြီးတွေ၊တက္ဆီတွေ၊ကိုပိုင်ကားတွေ၊စိုက်ကားတွေ၊လမ်းချားတွေနဲ့ဒူကားမေတော်ရုတ်တုကိုပူဇော်ဖို့မြစ်စိတ်ကိုပင့်လာကြတယ်။ဒီလိုနဲ့ဟူကလီမြကန်းမှာထောင်ပေါင်းများစွာသောဒူကားမေတော်ရုတ်တုတွေကရောက်ရှိနေကြနေပြီ။ဒီလောက်များပြားတဲ့လူတွေရင်နေထဲမှာ1969လို့နံပါတ်ပြတ်ထားတဲ့ဟာဆူရီဘားလန်ချားကိုလည်းတွေ့ရတယ်။ဟာဆူရီဘားကသူ့လန်ချားပေါ်မှာပါတဲ့ဒူကားမေတော်ရဲ့ရုတ်တုကိုပြန်လှည့်ပြီးကြည့်မိတယ်။သူ့လန်ချားအိုပေါ်မှာပါလာတဲ့ဒူကားမေတော်ရုတ်တုကလူတစ်ယောက်လောက်ရှိလိမ့်မယ်။လက်မောင်းက10ချောင်း၊စပင်ကရှီလျားမဲနဲ့တည်း။ခေါင်းထောက်မှာရွှေမကိုက်ကိုစောင်းထားတယ်။မေတော်ဆောင်မတဲ့အထက်ငါလန်ချားအိုကြီးတော်မှနကွန်းတကူလိုသာသနာနာဖြစ်လို့နေပါလားလို့တွေးရင်ကဟာဆူရီဘာပီတိဖြစ်နေတယ်။အဲ့ဒီညနေမှာထောင်ပေါင်းတောင်ပေါင်းများစွာသောကလာကရမြို့သူမြို့သားတွေကဟိုဂလီမြကမ်းမှာကမ်းလွန်ကျွတ်ကြည်ကြည်တိုးနေကြတယ်။ဟာဆူရီဘာကရေစက်ကိုရောက်အောင်အတန်ကြာလန်ချားကိုဆွဲလာရတယ်။ရေစက်ကိုရောက်ပြီးနောက်ကလန်ချားတစ်စီးနဲ့လိုက်လာတဲ့မေတော်ပင့်သူမိသားစုကမေတော်ရုပ်ထုကိုဖြင်းညင်းစွာနဲ့လန်ချားပေါ်ကချပြီးဘန်းကုန်းအနေနဲ့ထပ်မံပူဇော်လို့ရေကိုချတယ်။ဟာဆူရီဘာကရေစီးနဲ့မျောပါသွားတဲ့ဒူကားမေတော်ရုပ်ထုကိုငေးကြည့်ကြံရိုက်ခဲ့တယ်။တခြားထောင်ပေါင်းများစွာသောဒုက္ခမေတော်ရုပ်တုများဤသူဒီရုပ်တုကလည်းပဲကလကရမြို့သူမြို့သားတွေရဲ့ပျော်ရွှင်မှုတွေဆင်းရဲမှုတွေကိုအပြောကျတော့ပင်လဲပင်ကြီးစီကိုသင်ဆောင်သွားခဲ့ပါပြီ။ဒီကနေ့တက်ဆက်ပေးတဲ့ဝတ္ထုအပိုင်းလေးကိုဒီနေရာလေးမှာခေတ္တရှင်းလာလိုက်ပါတယ်။ဒီကနေ့တက်ဆက်ပေးခဲ့တာကတော့စာရေးဆရာကြီးမြတ်တန်းနဲ့ဘာသာပြန်ရေးသားထားတဲ့ဒုက္ခမြို့တော်ဆိုတဲ့ဝတ္ထုလေးကိုအပိုင်း၈နေနဲ့တက်ဆက်ပေးသွားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ KGK2 Channel လေးကိုလည်း Like and Subscribe လုပ်ထားပေးပါဦး။ဒီနားက Notify Bell လို့လည်းနှိပ်ပေးကြပါအောင်ခင်ဗျ။ထမမီတက်ဆက်ပေးမယ့်နောက်ထပ်အပိုင်းဆက်တွေကိုလည်းဆက်ဆက်ဆောင်မြော်နားဆင်ပေးပါဦး။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။